ယနေ့ဗုဒ္ဓသာသနာတော်နှစ်2560ပြည့်နှစ်လူတော်ဟာမြန်မာကောဇာတက္ကရာ1388ခုနှစ်တော်သလင်းလာပြီးကျော်9ရက်နေ့ကျက်တည်မင်္ဂလာအပြပြနဲ့ပြည့်စုံပြီးတော့နေတဲ့ညနေပိုင်းကာလသမယတကူမှာရန်ကုန်တိုင်းဒေသကြီးသင်္ကန်းကျွန်းမြို့နယ်ဇမြင်ဆောင်တောင်ရက်ကွက်စိန်ရိပ်သာဓမ္မဒုက္ခကျောင်းတိုက်တတ်တော်ရှေဝါတော်ရှေဆရာတော်ကြီးနှင့်တကွတန်ဃာတော်ရှင်သူမြတ်တို့ဤဘုံရိပ်ကံရိပ်မေတ္တာရိပ်ဩဝါဒရိပ်တွေကိုခိုလုံခံယူပြီးတော့ဖွင့်လှစ်အပ်တော်ကျေးဇူးတော်ရှင်အက္ခမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးအတန်တော်ညံတော်တွေကိုဥပါနိနိတယခံယူ၍ဖွင့်လှစ်အပ်တဲ့နိဗ္ဗာန်ဝင်လန်းမိုးကုတ်ဝိပဿနာအဋိဋ္ဌံတရားစခန်းပွဲကြီးပါထိုနိဗ္ဗာန်ဝင်လန်းအဋိဋ္ဌံတရားစခန်းပွဲကြီးမှာဘုန်းကြီးတို့ကျေးဇူးပြုဟောကြားအပ်သောတရားဒေသနာတော်ကပိဋကအာဖြင့်သုတ်တန္တပိဋကနိကေအာဖြင့်ခုရကနိကေပါဠိတော်အာဖြင့်ဇာရကပါဠိကုမ္မကာရဇက်ကတရောင်းတနေရာတို့ကိုဘုံဘုံတို့တာရကတင်ပြီးတော့ကျေးဇူးပြုဟောကြားအပ်သောတရားဒေသနာတော်ကအမတအိမ်နဲ့မရဏအိမ်တရားတော်ဓမ္မယောဂီသူတော်စများဘာအိမ်နဲ့ဘာအိမ်နဲ့တော့အမတအိမ်နဲ့မရဏအိမ်နဲ့မတဆိုတာကသေတာအာကမသေတာမသေတဲ့အိမ်နဲ့သေတဲ့အိမ်ပေါ့ဘာအိမ်နဲ့ဘာအိမ်နော်မသေးတဲ့အိမ်ဆိုတော့ဓမ္မယောဂီသူတော်စင်များတခြားအိမ်ပြောမလားနိဗ္ဗာန်အိမ်ပြောမလားနိဗ္ဗာန်အိမ်နဲ့သေတဲ့အိမ်ဟုတ်ရလားနိဗ္ဗာန်အိမ်နဲ့ဘာအိမ်နော်အဲ့တော့ဓမ္မယောဂီသူတော်စင်များသေတဲ့အိမ်မှာနေကြတာလားမသေတဲ့အိမ်မှာနေကြတာလားတကယ်ပေါ့ဟုတ်ပြီမသေးတဲ့အိမ်မှာနေကြတယ်ဆိုရင်သေတဲ့အိမ်ကိုမပြန်မှကြိုက်မှာနော်မေတော်ကြီးတို့မလေးမေတော်ကြီးတို့ကတရားပွဲပြီးပြီဆိုရင်ဟိုကသိမ့်တာသိမ့်နဲ့ပြောတော့လေသေတဲ့အိမ်ကိုမပြန်ခြင်းမှုမနေခြင်းမှုတဲ့အဲ့ဒါကဘုံဘုံတို့ကာမဂုဏ်အိမ်ဆိုတာကတော့မရဏအိမ်ပေါ့ဟုတ်ရလားကာမဂုဏ်တရားတွေကနေပြီးတော့လွတ်အောင်ကြိုးစားနေတဲ့အိမ်ကတော့အမတအိမ်နဲ့သဘောပါရလားကဲထိုအမတအိမ်နဲ့မရဏအိမ်ဆိုတဲ့တရားဒေသနာတော်မြတ်ကြီးကိုဘုန်းကြီးတို့ကျေးဇူးမပြုမီတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်ထားသမ္မာသမ္ဗုဒ္ဓမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးအားရှင်ခိုးပါမယ်အားလုံးလက်အုပ်ချီပြီးတော့မြတ်စွာဘုရားသခင်ကိုတော်မြတ်ကြီးရဲ့ဂုဏ်တော်တွေတရားတော်မြတ်ရဲ့ဂုဏ်တော်တွေတန်ဃာတော်ရှင်သူမြတ်တို့ရဲ့ဂုဏ်တော်တွေကိုအာယုံပြုကြည်ညိုကြရအောင်အနန္တကရုဏာညာဏံသံဗုဒ္ဓံဒေနာပုဇိတံဝိန္ဒေဓမေစေတောရတံသံဃံတတ္တမသံဗုဒ္ဓံဣတိနာဘုံညာတိစေနာဟောတုမေဇယမင်္ဂလံအနန္တကရုဏာညာဏဆုံးမရှိသောတတ္တဝါအဆုံးမရှိသောတရားကလင်အာယုံရှိတော်မူပေထသောအနန္တဉာဏ်ပိုင်ရှင်သဗ္ဗညုတသခင်လည်းဖြစ်တော်မူပေထသောတံဗုဒ္ဓင်စာညေယငါတန်တရားမှန်ကိုဆရာမကူတယံဘူဉဏ်ဖြင့်ထိုးထွင်း၍သိမြင်တော်မူသောမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကို၎င်းတေနတံဗုဒ္ဓေနထိုမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးသည်ပူဇီတံသမ္မာပฏิပတ်ပစ္စဝကနာဒေသနာတော်တို့ဖြင့်ကောင်းစွာမဲ့တွေပူဇော်တော်မူထသောဓမင်းစာမလေးရန်ဘူလေးရန်နိဗ္ဗာန်ပရိယတ္တိဟုဆိုအပ်သောစေတံသောတရားတော်မြတ်ကို၎င်းအတ္တတံဗုဒ္ဓသောထိုမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးဤဟောရတံသာရောယင်နှင့်ဖြစ်တော်မူပေထသောတတ္တမတံဗုဒ္ဓံသူတော်ကောင်းတရားတွေကောင်းစွာရောက်တော်မူထသောတန်ခင်စာမေယလေးရောက်ဖို့လေးရောက်နှင့်ရှေးရောက်ထင်ပေါ်ပရမတ္ထသံဃာတော်ရှင်သူမြတ်တို့နှင့်တကွာသ
Then say aro min say aro ja say aro re Dilo ho va dilo pyo va la lo talong da ba da le mya Donde somaro muge do say aro tang aro shin du mya do ne da kwa Jesu ro shin agama banida mugo say aro bya di hu do say aro do alagong Yodananda Brahmago, Shinlava Lunama the Mojano di Mayan de Yahodayana Pija Gondo the Vido do di when they went ama the Yahodayana be and Guayue Chanda man Naban Yao Jong Suban Donga Yodi Miano Lazo Moye Shinko Grova E Myaswa Paya Myaswa Paya Sajawala Ananda ma meeting biro ne jare alondo Ananda Tatawa Ananda Nabyama Yahandanga Yogi Pong Duro Gomya Piyan Kade Nyinja Bazi Doda Kade Nyinja Bazi Sayan Kade Nyinja Bazi Nalo Saywan Echanja Bazi Sura Mita Adita Patanane Pomono Deyaho Gudo Deyana Gudo Satin Yujaya Aung Yeni Jesu Pupime Deyaga Dama Yogi Mya Padayaro Amata Amata Bo Hoyala Amata Ne Marana Sura Deyadi Danaro Ligo Pomono Jesu Pupivame Matire Amata Sura Parine Sauya Marong Soyan Yogi Dirozamiana Tangino Kandi Sore Mi Boma Tila Dain Tuba Tissa Kore Tane Swe Tamadi Kongmove Tara Yingwe Kima Binyalo Onga Pawana Kode Mieneje Midadaga Yue Parami Liga Kayonda Pinjan Dodunga Liraga Kaima Daloya Enji Nebana Ara Neban Tamayo Idrazimia Bainero Kani Sore Miboma Tila Daintuba Tissa Kore Tane Swe Tamadi Kaumove Tara Yingwe Kima Binyalo Onga Pawana Kode Mineje Mitadaga Yue Parami Liga Kain Onda Binja Dodunga Liraga Kaima Daloya Enji Nebana Neban Ain Chipo Dwe Yogi Dirozamia Benechato Dodira Bo the Chongchuralo the Gelomia Punya Machuvan and Gombia and Lever said Jebjoma Dodida Madaya Chirodiva Tongbia and Sangaja Chenes Yoma no the Chalam Mapu Benechato Goje Namadega Candy Nabadega Candy Sore Miboma Dila Daintuba Tessa Kore Tane Soe Nabido Tamadi Kaumove Now the Rajin Akima Pinya Lo Onga Pawana Kore Mineje Mita Dagayue Parami Liga Kain Onda Pinja Dodunga Liraga Kaima Daloya Enji Nebana Banachado Eraga Pomono Neban Eni Sapo Adwa Agu Pomon Bioraga Amata Eine I don't Marana Sura Wojaro, Damajo Idrozamia, Pomono, Ho the Chainoa, Lady Suro, Kinin that Javula. Javure, no? The guy the Pomono, you are the Gide Bogori, Pomono, you are the Javure. As you know, Pomono, Lady when not home, Bido, Lady the Chin Lady Neve, Lady Rea La Zalan Lady Neve, Ayong Buara. Eddie Lady Suro Kinin the Ga, Duga a Chisan in there. Bainero a Chesay so we do the Chinley so tare, Yogi Drazia, not on Jimla. Not on me, hope it so. Padero
A chessay, Basanero? A chessay, no? Me in a got do ye. Amen. Through so less so I did, through a G did, no? Me in a got do ye, ye, Jen, Ganda, San, a big way. English, so jam, no gwen. Yin Daya Lade, San Avili Ma, San Yidid, see, Bido need any Yalima do a bass out English out in it. Yin Ganda San everywhere. English, so jam, no gwen. Mitago, only bulo ye, a moga or this atame. A camera of Yanoji, Bogwe. Tweda jingo dai tu loye karuna deyago lega sime nyinjan kain kan ti tan engale mi go kwe achisan ein lo kho se ya me tu wa ja do ba de do achisan ein ne tu ein ya nyinjan ne de kain kan ne de ti tan ne de phom phom wa pian pi do pyo chin ne takae achisan ein ya Manyanjamu, Makainkamu, Matimeu, Yale Beroma, Manyanjamu, Kaine Beroma, Makainkamu, Dile Beroma, Matimeu, Hodeli, the Cadali Drube, Chisa, Kenza, Jenaza, Romara, Damajo Idrozemia, Palube, Nia, Pebawabe, Palube, Yao Yao, Cochita Dunera, Duduneyame Solution, Tamayebu. Yeah, Sukine Lame, Shauya, Mabiola Biola, Biore, Janada Women Biovare, Nebudele, Neyevare, Sumuyale. Amen. Ala Janada Women Biola, no? Nebudele Neyevare, Sumuyale, Eyevare, Ara Guchede Dune, Niameso. Tu are a golo mofude, Medumia do a biola de. Tu are all Pamuya Boma, Niama, Hoyala, Navido Chiduye, Jena Yuyari Ole, Yama, Dune Sebima, Duaro Mobu Nebudele Niere, Sukin Lanle, Shauyere, Sumuya Bole, Eyere, Hoyala. A good jaro, good kinin de Biotaraga, Nitago, Omye Buloye. Any sort of me solution, Meta or Omia Bume. I don't meta, Pomono Dine, name a sound, Meta Biora, who do Biora Meta, Chita, so that Tana Biora. Chita, so that Biora. Chita, so that Tana Biora, no? Meta go Omia Buloye, a moga, Rotessa Tame, a mood. Como this are. This answer a Pomono Dini, this Amumo, Pomono Dide, this area Barredo. Doka desa, Tamuria desa, Niora desa, Mega desa. Doka desa suraga. Paimain chacha, Tia Medea. Hoyana, Paimain chacha, Paincha biro, Tia Medea, Tamuria ga, Pea Medea, Niora desaga, Saya Medea, Mega desaga. Wamia Atoya Medea, Dajamalo, Ti Pesai Boa Ileva Tujan Desase Sojiva Ti Pesai Boa Ileva Tujan Desase. A good king in the Bura Desa, I desa Bura Hoyala. Mitago Omi Buloye, Amoga Rodesa Dame. Amoga desa dame sura, tu chidu do a lobby Janet do Machiao. Omele, tu chidu do a lobby Janet go, Machiao so that this are no, Oyala, Nida ale, Tana. Navido desa sura gale do a lobby Janet dune, Makia Mabio, Masoa so that the bomb you. Nida mi buloye, Amoga do desa dame, a camaro miano jim bogwe, Aga. Don't do Miamia no Hoyala, Tweda Jingo dying to Loye, Tweda Jinsore, dying to me, Corona de Yago, Lega Seme, Nyanjan Kain Cat, Dita, Engale Migo Gwe,
Chisan ain lo cause yame. Tu what chisan ain at dinner? Pomoro Eddie ain thee a chisan aim a pinamu, Manyan jamu, Makainkamu, Madimievu, Payo Payep that day, Pulong that day, Piatanari, a mumune a, Dajamolo Eddie ain the Marana a. Tu what chisan ain it, Pomoa by Lubio Janado. Marana a. Tacha ila marana ila. How de Mieta Sura do a Tanahu Bionida. Mieta Sura Bao Biorado. Now, this Sasura the body Hagale, Soelan, Dual Webby, but do Matayos and Machia Usura, Ubatani Bionida. Hoyana, this Sasura Bao Bioniado. Yeta, oh, me Bulo, Amoga, or this Santame, a Gamaro, Mianojin, Bod Que, a Gasuraria. Mianojin a Duna do, a Gename, Yuyame, Tuedame Suraria, Gamma Bawa. The Chala Gamma Boala Gamma Boa Biseya Zadi Biseya Tajomalo, two South de Aindi, a Chisan a Mepsina Muba, a Mepsina. Marana a doesn't Pomono Meroidori, a go dago, a Mietari, Tame, go the me, Mieta, Tama, go Matalo, Mayavu Sore. Mietalo, Tini, Tanari, Ubatani, Cani, Lana, Shaumaseno, Pomono sounded a Niaro, Marana a Nive, the Bobayala, the gate the video, neighbor a Nigo, the gate Sauchemare, so it is, Candy, so me, Voma, Tila, Daintuva, Miejia Barredo, Candy, Miejia Barredo, Candy, Sura Dicanabo. Candy Sura Balodaro, Dicama, Neban Yama, Meroido. The Gaido Dicama Babemaro, Neban Yama, Asale Dicayame, a Wille Dicayame, Yadi Udule Dicayame, Bawinjele Dicayame, Dicanaile Dicayame, no? Pomono de Anti like the Gajano, Bude, Gene, Tone, Yawn and Yare, Guide carry the body at Mepsipula Pilla. Erario, Dican be the Balodaro, they are shooter. Era de Balodaro, Dican be the, they are shooter. Eddie Dicanet, they are Mijine, the Bortalai Bade. A Saudomes, Miji Meshibene Yavamala. Candy Balauti, the video to a Dicayamaro, Pomoye, so in Dimacana in a Sonti Dicana. Balauti Dicayamaro Dimacana in there, a Sonti Dicana. Ara, I don't get Yogi Durozemia, Pomo Senji Bidia Shidela, Balauti Dicayamaro, Dimacana in there, a Sonti da Dicana, the Mayo Durozemia. Luria, Kauna Lole. Kayemabe, Bioni Mabe. Magona Lole, Kayemabe, Bioni Mabe. How yana? Kauna low nida, Balu Gayera, Balu a pit in our own so eh? Kauna Majailo. Kauna low dago, a pit in Eduria, Magaulo. Hoyana? Magauna low dago, a pit in Eduria, Kauna Jailo. The Boboyala, I don't loga year of the pit in the Beroma, Pimalau, you know, one let Pilama, a gule, Mapipu, Naunle. Pilama Mobu, Dajamolo Balaube gone on loan in a wave and edu, Pure edu, a bit in Eduria, Yogi Drozemia, Duyamala, Duyamano, I don't Yogi Drozemia, Pomono, Mijilo Dicayame, Jilo Dicayame, Lelo Dicayame, Milo Dicayame, Balo Dicayame, Miji, the Mayo Drozemia. Baubiane Baubilo, now Baubiane Bauya Gonla, so be say sola. Yeji Twinny do bido, Ainari, Magona and Yeji, Ainajune do bido, Telu or Miejia, say so yella. Masuno, the Mayo Idrozema. Eri Mieji, Boma Payari, Deme, Johnny Saude, so bido, Miejia, Bawemiela. Ainajun Dulo leve Miejia, Benema Mashivu, Payade, John Saulole, Benema, Mamana. Matepu, the Bobo Yala, Mijilo Dicama, Palo Dicayame, Nabaneka G. Aleve, Magona, let's say there, Gauna leve tone. Magona say a Joa Gona now, G Cabito, Ainare, Doatea Gona, so video G. Abjetiela. Ah, DJ or Dulo, you order Done, DJ or Payas, Dodo, you cut the G, so video G. Abawemian now, Shiela. Dajamlo Benia, Don Gia leve. Penema, Mashiu, Male, Matabu, Sailep, Yesaya, Ajao, Mashiu, the Boboyala, Dajamology, Lule, Dicame,
မြေကြီးလိုလည်းသိခံရမယ်နောက်လေးရလည်းပဲဓမ္မယောဂီသူတော်စင်များဒီနာသူတော်ကောင်းတွေရှိတဲ့နေရာတော့တိုက်သွားမယ်သူယုံမှရှိတဲ့နေရာတော့မတိုက်ဘူးဒီနာကအနံ့ကောင်းတဲ့နေရာတော့လေတိုက်မယ်အနံ့မကောင်းတဲ့နေရာတော့လေမတိုက်ဘူးလို့မရှိဘူးချမ်းသာလည်းပဲတိုက်သွားမှာပဲဆင်းရဲလည်းပဲတိုက်သွားမှာပဲသူတော်ကောင်းတွေနေရာလည်းတိုက်မှာပဲသူယုံမှတွေနေရာလည်းတိုက်သွားမယ်တပြေးတညီတဲ့စိတ်ဓာတ်ထားတာလေးဟုတ်ရဲ့လားမီးရလဲအဲ့ဒီလိုပဲကောင်းတာလဲလောင်တာပဲမကောင်းတာလဲလောင်တာပဲအမိုက်တရိုက်တွေထဲတာငါမလောင်နိုင်ဘူးငါကောင်းတဲ့အသားမှလောင်မယ်လို့ရှိရလားဒါကြောင့်မလို့ယောဂီသူတော်စင်များမြေကြီးလိုသိခံရမယ်ရေလိုသိခံရမယ်လေလိုသိခံရမယ်မီးလိုသိခံရမယ်ဘာစောင့်နေတာတော့နိဗ္ဗာန်ဘာရင်စောင့်နေရတော့ဒါကြောင့်မလို့ခန္ဒီဆိုတဲ့မြေပေါ်မှာသီလကတိုင်တူပါနံပါတ်1ကဘာထူရမယ်ဟုတ်ပြီနံပါတ်1ကသိခံပြီးဆိုရင်နံပါတ်2ကနိဗ္ဗာန်ကြီးစောက်ဖို့အတွက်သီလရှိရမယ်မေတော်ကြီးတို့ဘုံဘုံတို့ဘာရှိရမယ်သီလရှိရမယ်ကိုချင်းသီလရှိရမယ်နော်5ပါးသီလ10ပါးသီလအမြဲတမ်းနှလုံးသားထဲမှာကိန်းထားဖို့မလိုလားလို့လားသီလကျိုးနေလို့ရှိရင်နိဗ္ဗာန်ကြီးစောက်လို့မရဘူးသီလမရှိတဲ့ပုဂ္ဂိုလ်ပါပကောကိတ္တိတ္တောအဘုဂ္ဂစ္စတိတဲ့တကားကြီးများသီလမရှိလို့ရှိရင်မကောင်းတဲ့သတင်းတွေပြန့်နှံ့တယ်သီလမရှိရင်ဘာသတင်းတွေပြန့်နှံ့တယ်ပါပကောကိတ္တိတ္တောအဘုဂ္ဂစ္စတိနောက်ပမာဒာတိကရဏံဘောဂဇာနေနိကိစ္စတိတတိတွေလည်းမေ့လာတယ်တဲ့သီလမရှိတဲ့ပုဂ္ဂိုလ်ကတတိတွေချွတ်ရင်းလာတယ်တဲ့တတိတွေချွတ်ရင်းလာပြီးတဲ့နောက်ပိုင်းမှာစီးစိမ်ဥစ္စာတွေရှော့ကျသွားတတ်တယ်တဲ့ကိုချင်းသီလပြည့်ရင်လေကိုချင်းသီလပြည့်ရင်စီးစိမ်ဥစ္စာတွေပျက်စီးတတ်တယ်တတိတွေလည်းဘာဖြစ်တော့မေ့သွားတယ်ဘယ်နှချက်ရှိပြီတော့2ချက်နံပါတ်1ကမကောင်းသတင်းတွေပြန်နှံ့တယ်နောက်ပြီးတော့ပမာဒတရားတွေဖုံးလွှမ်းပြီးတော့စီးစိမ်ဥစ္စာတွေပျက်စီးတတ်တယ်2ချက်ရှိသွားပြီနော်နံပါတ်3ကယေနာတေနာပရိတံယေနဒေနပရိတံမင်ကုပုတောအဝိတာရတောဝိဟာရတိယေနဒေနပရိတံဘယ်ပရိသတ်တဲ့ဝင်မျက်နာညိုညိုငယ်ငယ်ကြောက်လန့်တုံချီနဲ့ဝင်ရတတ်တယ်တဲ့သီလမရှိတဲ့သူကတခါကြီးဦးတင်တော်နော်သီလမရှိတဲ့သူကပရိသတ်တဲ့ရောက်လာပြီဆိုကြောက်လန့်ပရိသတ်တဲ့မဝင်ရဲမပြုတ်ရဲဖြစ်တတ်တယ်တဲ့ပရိသတ်တဲ့ဝင်လို့ရှိရင်ကြောက်လန့်ခေါင်းငိုင်းစိုက်ကြနေတာပဲဟုတ်တာပေါ့တခိုးချဖို့တွေကပရိသတ်တဲ့ကိုမျက်နှာမောကြောက်ဝင်ရဲလားမဝင်ရဲဘူးတခိုးချဖို့တွေမကောင်းတာလုပ်ထားတဲ့ပုဂ္ဂိုလ်တွေပရိသတ်တဲ့ဝင်လိုက်တဲ့နေတပြိုင်နဲ့ယွန်းတင်းယွန်းတွန်းကြောက်လန့်တုံကြီးဖြစ်ရတတ်တယ်သဘောပေါက်ရလားဒါအဲ့ဒါတခြားအကြောင်းလားသီလမရှိလို့လားနောက်နံပါတ်4ကတန်မုံလောကာလံကရောတိတွေးဝေးနေရတတ်တယ်ဘယ်လိုနေရတတ်တော့တန်မုံလောကာလံကရောတိတွေးဝေးနေပြီးတော့တွေးဝေးသေရတတ်တယ်တဲ့ကိုချင်းသီလမကောင်းတဲ့သူကတွေးဝေးပြီးတော့သေကံဤဝိသိကိစ္စတန်တရားတွေနဲ့လေဖုံစောစောတော့ပရိစ္ဆေသမုပ္ပါသင်္นานပြခဲ့တယ်လို့ပဲတွေးဝေးပြီးတော့ငါဘာဖြစ်မလဲမသိဘူးငါမကောင်းတာတွေလှုပ်လာတဲ့အတွက်မကောင်းတဲ့ကံတွေကကမ္မနမိတ်တွေပေါ်လာတော့မှာပဲမကောင်းတာမှလှုပ်ပြီးရင်မကောင်းတဲ့ကံမပဲပေါ်ကံမနမိတ်ပဲပေါ်မှာပဲမကောင်းတာလှုပ်တာကကံသေကံဒီမှာမကောင်းတာတွေပေါ်လာတာကကံမနမိတ်ကိုသွားရမယ်နေရာကဂတိနမိတ်သဘောပေါက်ရလားကံမနမိတ်ကိုလှုပ်တဲ့အတိုင်းမပေါ်မှာလားပေါ်မှာလားဒါကြောင့်မလို့ဘုံဘုံတို့မေတော်ကြီးတို့မကောင်းတာလှုပ်ရမှာလားကောင်းတာလှုပ်ရမှာလားကောင်းတာလှုပ်တာကကံသေကံဒီမှာကောင်းတာတွေပေါ်လာတာကကံမနမိတ်အဲ့ဒီကောင်းတဲ့ကံမနမိတ်တွေကြောင့်သေးသွားတဲ့အခါမှာလဲကောင်းတဲ့နေရာရောက်ဖို့အတွက်ကြိုးပြီးတော့ကောင်းတဲ့ဘုံတွေနတ်ဘုံတို့နတ်ဗိမာန်တို့မြင်နေရတာကတခြားလားဂတိနမိတ်လားအခုတိလမလုံခြုံတဲ့ပုဂ္ဂိုလ်ကတန်မုံလောကာလံကရောတိတဲ့တွေးဝေနေပြီးတော့တွေးဝေသေရတတ်တဲ့တခါကြီးတို့သေချာမှတ်တာနော်နောက်နံပါတ်5ကကြတော့ကာယတဗေဒပရမရဏဒုက္ကတိဝိနိပါဒနိရိယံကိစ္စတိတွေးဝေနေတွေးဝေသေးသွားတော့လေကောင်းတဲ့ဘုံမရောက်ဘူးတဲ့ကာယတဗေဒခန္ဓာကိုယ်ကြီးပြည့်တည်ရဲ့နောက်မှာနိရိယံဥပပစ္စတိငရဲပြေသူရောက်တယ်အပါယဒုက္ကတိငရဲမရောက်တော့မှပဲတလိษံပြိတ္တာအတုရကဲတဘုံတော့ဘာဖြစ်တော့ရောက်တယ်အဲ့ဒါဘာမရှိလို့သီလမရှိလို့သီလရှိတဲ့ပုဂ္ဂိုလ်ကြသူ့ရဲ့ပြောင်းမြန်ပေါ့သီလရှိတဲ့သူကြကလျာဏောကိတ္တိတ္တောအဘုဂ္ဂစ္စတိကောင်းတဲ့သတင်းတွေပြန့်နှံ့နေတယ်ဟုတ်တယ်သူတော်ကောင်းတွေရဲ့သတင်းတွေကပြန့်နှံ့နေတယ်လေသူတော်ကောင်းတို့ရဲ့သတင်းမပြန့်နှံ့ဘူးလားပြန့်နှံ့လား
ကလျာဏဂိတိတတော်အဘုကိစ္စတိကောင်းတဲ့သတင်းတွေပြန့်နှံ့နေတဲ့ကဲဘုံဘုံတို့တရားပွဲတွေဖိတ်ပြီးအလူတွေဖိတ်ပြီးလူကြီးလူကောင်းတွေဖိတ်ပြီးဆိုလို့ရှိရင်ဓမ္မယောဂီသူတော်စင်များအယက်သမဖဲသမဂလိကချေသွားဖိတ်တာလားယောဂီတို့ပဲလာဖိတ်တာလားဟုတ်တယ်သူတော်ကောင်းတွေပဲသူတော်ကောင်းတို့မေတော်ကြီးတို့ကိုတာကိုမသိတာနော်ကိုရဲ့ဂုံသတင်းတွေကလူတွေရတာတို့ကောနတ်တရားတာတို့ကောလူကြီးညိုနတ်ကြီးညိုနော်မေတော်ကြီးတို့ဘုံဘုံတို့မေတော်ကြီးတို့လုံနေတဲ့အလုပ်တွေကလေဟုတ်ရလားဘုံဘုံတို့လုံနေတဲ့အလုပ်တွေကလူကြီးညိုနတ်ကြီးညိုဘုံဘုံရဲ့မေတော်ကြီးအခုမေတော်ကြီးတို့ထေသမိုင်းငါလန့်နေရကသာသနာအတွက်ကိုတနေ့လုံးဟိုးမြန်မာနိုင်ငံတခါတဲ့အထက်လဲလိုက်တယ်အောက်လဲလိုက်တယ်ရန်ကုန်မြို့မှာလည်းပဲမေတော်ကြီးဟိုဓမ္မရောင်ကြီးအဖွဲ့တွေနဲ့ပေါင်းပြီးတော့တန်ဃာတော်ရှင်သူမြတ်တွေကိုဓမ္မယောဂီသူတော်စင်များခေါင်းမှာပေါက်နေတဲ့ဓာတ်တွေကိုအဲမေတော်ကြီးတို့အဖွဲ့တွေကနေပြီးတော့အိုးကိုရင်လေးဆိုလဲတေးသေးချာချာစေးကြောပြီးတော့စေးတွေပါလိမ့်ပြီးအဲ့ဒီလိုကိုလိုက်လောက်တာအခုဖုံဖုံလည်းပဲဖုံဖုံတရားပွဲတွေမေတော်ကြီးမှာအားတယ်ဆိုရင်ဖုံဖုံတရားပွဲတွေလိုက်နာတယ်ဖုံဖုံရဲ့တရားကွေတွေကိုပြန်ပြီးတော့တက္ကရာမတွေကိုပြန်ပြီးတော့ဖြန့်ပေးတယ်သူကကောင်းတဲ့အလုပ်တွေပဲလုပ်နေတာဒါကြောင့်မလို့မေတော်ကြီးဆိုရင်မေတော်ကြီးတို့နာလေးအားလုံးကလေးစားကြတယ်အားလုံးကနေပြီးကောင်းမှုကုသိုလ်တစ်ခုလုံးမယ်ဆိုမေတော်ကြီးကိုတိုင်ပင်တာနောက်ပိတ်ဆုံးဘယ်လိုဖြစ်လာလုံးဆိုတော့တရားပွဲတွေလုံးမယ်ဆိုလို့ရှင်ကိုမေတော်ကြီးတော်တေးဘယ်ဖုံဖုံပင်ရမှာတော့ဘယ်ဖုံဖုံကကျုပ်တို့ရွာနဲ့ဆိုတင့်တော်တော့ရွာတွေကလည်းမေတော်ကြီးအားကိုးတယ်မြို့တွေရက်ွက်တွေမှာဆိုလို့ရှင်လည်းတရားပွဲလုံးမယ်ဆိုရင်ဘယ်ဆရာတော်ကတင့်တော်တော့ဘယ်သူကတင့်တော်တော့ပြိတ္တကသုံးပုံဆရာတော်ကြီးတွေလည်းပဲမေတော်ကြီးကအကုန်လုံးအဲ့ဒါသူ့ရဲ့အိမ်မှာစွန့်ကပ်စွန့်ကြွေးလှုပ်ထားတာဆိုတော့အကုန်လုံးဆရာတော်ကြီးတွေနဲ့နိုင်ငံကျော်ဓမ္မဂရိကတွေမှန်သမျှလည်းမေတော်ကြီးနဲ့မသိတာမရှိဘူးဟုတ်ရလားနော်ဒါကြောင့်မလို့အဲ့ဒါဘာတွေတုံးဆိုတော့သူ့ရဲ့ဂုံသတင်းတွေကကောင်းတာတွေလှုပ်တဲ့အတွက်မပြတ်ဘူးလားပြတ်လားဒါကြောင့်မလို့ကလျာဏဂိတိတတော်အဘုကိစ္စတိကောင်းတဲ့သတင်းတွေပြန့်နှံ့ပြီးတော့နေတာဒီတခြားလားကောင်းတာလှုပ်လို့လားကောင်းတာလှုပ်လို့ပါဗျာနောက်အပမရတိကရဏံဘောဂတံပဏံကိစ္စတိအပမရတိကရဏံတတိတွေလည်းကောင်းလာတယ်ကောင်းတာလှုပ်တဲ့သူကလေဘောဂတံပဏံစီးစိမ်ဥစ္စာတွေလည်းတိုးတယ်ဘာတွေလည်းတိုးတယ်စီးစိမ်ဥစ္စာတွေလည်းတိုးတယ်တဲ့သီလမရှိတဲ့သူကြတော့စီးစိမ်ပြက်တယ်တဲ့သီလရှိတဲ့သူကစီးစိမ်တိုးတယ်တဲ့ဂုံသတင်းတွေကြော်စောတယ်တဲ့ယေနတေနပရိတံအမင်ကုဘုသောဝိတာရတောဝိဟာရတိဘယ်ပရိသတ်ထဲသွားရဲရဲဝံ့ဝံ့သွားရဲတယ်လာရဲတယ်ဘယ်ပရိသတ်ထဲသွားရဲတယ်လာရဲတယ်ဘုံဘုံမေတော်ကြီးဆိုပြိတ္တကသုံးပုံဆရာတော်ကြီးတွေလည်းဘုံဘယ်ချိန်ကြွလာတော့ဗျာတန်ဃာတော်ကြီးတွေလည်းအခုဆရာတော်ဦးစေကိန်းတို့ဒေါက်တာကိုဝီတာတို့ဘယ်ကဲ့သို့အဲ့ဆရာတော်ကြီးတွေကဘုံဘုံဘယ်ဟာကြွလာတော့ဗျာဘယ်သွားမှတော့ဗျာတန်ခါပရိသတ်တဲ့လည်းဝင်ရဲတယ်ရမ်းပရိသတ်လူပရိသတ်ဘယ်ပရိသတ်တဲ့သွားကောင်းတာလှုပ်ထားတဲ့ပုဂ္ဂိုလ်ကအမြဲတမ်းကြောက်ရွံ့မရှိဘူးတိတိကျကျရှိတယ်တဲ့ဟုတ်ရလားဘုံဘုံတို့မေတော်ကြီးတို့လည်းမကြိုးစားရမှာလားကြိုးစားရမှာလားယေနတေနပရိသံအမင်ကုဘုဒောအဝိတာရဝိတာရတောဝိဟာရတိယေနတေနဘယ်ပရိသတ်တဲ့သွားအမင်ကိုပူတော့မျက်နာမလန်းမဆန်းမရှိဘူးမျက်နာကြည်ကြည်လင်းလင်းရှိတယ်မျက်နာဘယ်လိုရှိတော့ကြည်ကြည်လင်းလင်းရှိတယ်ဝိသရတော့ရဲဝင်သွားရဲတယ်လာရဲတယ်ပြောရဲတယ်ဟုတ်ရလားဟောဘယ်နှချက်ရှိသွားပြီတော့3ချက်ရှိသွားပြီနောက်အတံမုံလောကာလံကရောတိမတွေ့မဝေးနေရတယ်မတွေ့မဝေးသေးရတယ်မတွေ့မဝေးဆိုတော့ပြုံးသေးရတာပေါ့ဗျာဘယ်လိုသေးရတာတော့ပြုံးသေးရတယ်ဆိုလို့မယ်တော့သေကန်ဒီမှာအဲ့လိုကြီးတော့ဘယ်သူမှမလုပ်ဘူးနော်ပြုံးသေးတယ်ဆိုတာတီတီကြီးကြီးသေးတာကိုပြောတာဖုံဖုံရဲ့တဲ့တခါဖုံဖုံမေးဘူးတယ်ဖုံဖုံနဲ့တပည့်တော်ဖုံဖုံတို့ယောဂီတွေဟိုသေဝိပဿနာအားထုတ်တဲ့သူကပြုံးသေးတယ်လို့ပြောတာတပည့်တော်ရင်ပြုံးတာမြင်ဘူးပါဘူးတဲ့ခမရဘယ်လိုထင်တော့ပြုံးတာဆိုဒီလိုမဟုတ်ဘူးလားတဲ့သူအဲ့လိုကြီးတော့သေမဲ့လူကအဲ့လိုကြီးတော့ဘာလို့ပြုံးနိုင်မလဲဟုတ်ရဲ့လားအဲ့လိုပြုံးတာမဟုတ်တီတီကြီးကြီးသေရတာကိုပြုံးသေးတယ်ပြောတာတီတီကြီးကြီးသေတာကိုဘာတော့ဟုတ်တယ်သေကန်ကြီးကြမှာသေမဲ့ဥစ္စာကိုပဲတလောကလုံးရီးပြနေရအောင်မယ်အဲ့လိုဟုတ်ပါမလားအဲ့လိုမဟုတ်ဘူးနော်မယ်တော့သေကန်ကြီးကိုတီတီကြီးကြီးနဲ့သေရတာကိုဘယ်လိုသေတယ်ခေါ်တာတော့ပြုံးသေးတယ်လို့ခေါ်တာဟုတ်ရဲ့လားနောက်ပြီးတော့ကောင်းတဲ့ပုံကိုယ်တွေသူတော်ကောင်းနေရကြတော့သေတဲ့အခါမှာလဲဓမ္မယောဂီသူတော်စများညာဆောင်သေတယ်တီတီကြီးကြီးနဲ့သေတယ်အဲ့တော့သေကန်ကြီးသေလဲသွားလဲသွားအောင်ဓမ္မယောဂီသူတော်စများဒီပုဂ္ဂိုလ်သူတော်မကောင်းမှုသူတော်ကောင်းတယ်သေသွားလို့ရှိရင်အကုန်သိတာတယ်တချို့သားသမီးသေကမှအဆက်ခွဲတာဘယ်သောင်းကြီးသားတွေသမီးတွေကမိုးကုတ်တရားနာလို့ငါတို့အမေကဘယ်ဆောင်သေးတာသေကြပြီမကောင်းတဲ့ပုံရောက်တော့မှာပဲညာပြန်ဆောင်မယ်ဆိုပြီးတော့တချို့အဝတ်ကြီးဒီဘက်ကခုထားတယ်အဝတ်ကြီးခုပေမဲ့မျက်လုံးကဟိုဘက်ဆောင်လို့အဝတ်ကြီးခုလည်းမရဘူးသူသွားမယ်လမ်းကိုဘာလုပ်နေရတော့
သားရေမင်းအမေမဆောင်ချင်မနဲ့အတင်းဆောင်ထားလို့သမီးရေအမေမဆောင်ချင်တဲ့ဘက်နဲ့သမီးရတာအတင်းဆောင်လို့တာအမေကဒီဘက်ပြန်လှဲ့လို့မရလို့တာဒီဘက်နေလိုက်တာအမေရဲ့မျက်လုံးကတော့ဘယ်ဘက်ဆွေလို့ပဲကဲအဲ့လိုမျိုးသွားခြင်းလားမသွားခြင်းဘူးနော်ကဲဒါဆိုရင်မေတော်ကြီးတို့တခြားလုံးရမလားဝိပဿနာတရားအားထုတ်ရမလားမရဏအိမ်စောက်ရမလားနိဗ္ဗာန်အိမ်စောက်ရမလားနိဗ္ဗာန်အိမ်စောက်ရမှာအဲ့တော့ကိုချင်းသီလကောင်းထားတဲ့ပုဂ္ဂိုလ်ဟာကာယတဗေဒပရမရဏတုကတိဝိနိပါဒံကိစ္စတိကာယတဗေဒတုကတိဥပကိစ္စတိတဲ့သိသွားလို့ရှိရင်လည်းတုကတိဘုံပဲရောက်တယ်သိသွားရင်ဘယ်ဘုံရောက်တယ်ဟောဒါကိုချင်းသီလကောင်းတဲ့ပုဂ္ဂိုလ်ဟုတ်ရလားရှက်ကြောက်ကင်းပြောက်ကိုချင်းဖောက်တော်သိမ့်တန်းဝိယုံကိုနိုင်ခြုံလဲမလုံအင်ကဟင်းလင်းတာဒီတဲ့ကိုချင်းပြက်နေရင်လေအဝတ်တွေတသိန်းတန်ကြီးဝတ်လည်းပဲသူ့အတွက်ကမလုံခြုံဘူးတဲ့မေတော်ကြီးတို့ရဲ့ဟုတ်ရလား10 သိန်းတန်ထမိန်ကြီးဝတ်တယ်10 သိန်းတန်အင်ကြီးဝတ်တယ်စိန်ပရက်ကြီးလေပင်ဆွဲထားလဲရှက်ကြောက်ကင်းပြောက်ကိုချင်းဖောက်တော်သိမ့်တန်းဝိယုံကိုနိုင်ခြုံလဲမလုံအင်ကဟင်းလင်းတာဒီတဲ့သဘောပေါက်ရလားဒါကြောင့်မလို့ကိုချင်းသီလထိန်းဖို့မလိုဘူးလားလိုလားဟောနိဗ္ဗာန်အိမ်ဆောက်ဖို့အတွက်ဘယ်နှချက်ရှိသွားပြီနှစ်ချက်ရှိပါသေးတယ်မြန်မြန်၄ချက်9ချက်ရှိတာမြန်မြန်ပြီးမှမြန်မြန်အေးမှမေတော်ကြီးတို့စွတ်၄ချက်လုံးနဲ့အခုမှခန္ဒီဆိုတဲ့မြေပေါ်မှာသီလတိုင်းထူပါနှစ်ချက်ပဲရှိသေးတယ်လေအမလေး၄ချက်တဲ့သစ္စာဆိုတဲ့တန်နဲ့ဆွဲတမာဒီခေါင်မိုးပဲနံပါတ်3ကသစ္စာနံပါတ်3ကဘာလဲတော့ကဲဘုံဘုံတို့ပရိစ္ဆသမုပ္ပါဒ်ထဲမှာသစ္စာဘယ်နှပါးရှိတယ်၄ပါးပရိစ္ဆသမုပ္ပါဒ်ဘယ်နှပါးပရိစ္ဆသမုပ္ပါဒ်ထဲမှာသစ္စာဘယ်နှပါးရှိတယ်2ပါးတယ်ပါမေတော်ကြီးတို့ရဲ့4ပါးမြန်မြန်ပြီးမှမြန်မြန်အေးမှပါလေကဲဘာသစ္စာတွေတော့သမုဒယသစ္စာအော်ဒါလဲတဲ့ပရိစ္ဆသမုပ္ပါဒ်သစ္စာပေါ့ဟုတ်ရလားဖြတ်တဲ့ပရိစ္ဆသမုပ္ပါဒ်သစ္စာကမေဃသစ္စာနဲ့နိရောဓသစ္စာဘုံဘုံတို့ရလာတာခန္ဓာဘယ်နှပါးဘာတွေတဲ့တော့ဝိညာဏယောဝေဒနာခန္ဓာ5ပါးအဘိဓမ္မာနည်းနဲ့ပြောမယ်ဆိုရင်ယူပခန္ဓာဝေဒနာခန္ဓာသင်ညခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာရလာတော့မေတော်ကြီးတို့ဘုန်းကြီးတို့ခန္ဓာရလာတော့မအိုခြင်းလဲအိုရမယ်မနာခြင်းလဲနာရမယ်မသေးခြင်းလဲသေရမှာမသေးခြင်းလဲသေရမှာဖြစ်တဲ့အတွက်မေတော်ကြီးတို့ဘုံဘုံတို့ရလာတဲ့ခန္ဓာကြီးကဒုက္ခလားဒုက္ခလားဒုက္ခတခြားလားဒုက္ခလားဒုက္ခကြီးရလာတာဒုက္ခရလာတဲ့ခန္ဓာကိုယ်ကြီးကိုဘုန်းကြီးတို့သိလို့ခင်တာလားမသိလို့ခင်တာလားမသိအောင်ဖုံးထားတာကဘယ်သူတော့အဝိဇ္ဇာသဘောပေါက်ရလားအဲ့ဒါကိုဘုံဘုံတို့ဒီခန္ဓာကိုယ်ကြီးကိုအမိပြုပြီးတော့တရားနာဖို့တရားမှတ်ဖို့တရားထိုင်ဖို့နေ့ရွှေညရွှေရွှေမနေနဲ့နော်ဘာဖြစ်လို့လဲဆိုတော့သေခြင်းတရားကအချိန်မရွေးကြောနောင်မှာမဝဲဘူးလားဝဲလားကဲဒါကြောင့်မလို့ဆိုလိုက်ပါသေခြင်းတရားကြောနောင်ဝဲသည်နေလို့ညာလို့မပြောတတ်ပြီထိုသေးခြင်းကမချီကမီမြတ်တရားသင်ပွားချိန်တမီသေခြင်းတရားကြောနောက်ဝဲသည်နေလို့ညာလို့မပြောတတ်ပြီသေခြင်းတရားဘယ်မှာဝဲနေလားညာလားမပြောတတ်ဘူးဆိုတော့မေးကြည့်ပါဦးမယ်မေတော်ကြီးတို့တကယ်လို့သေရမှာဆိုရင်နေသေခြင်းလားညသေခြင်းလားမသိချင်လို့တော့မရဘူးခန္ဓာကြီးရလာတာကိုခန္ဓာကြီးရလာကိုမြင့်သိမ့်မေးကြည့်ပါဦးမယ်ကိုမြင့်သိမ့်နေသေခြင်းလားညသေခြင်းလားဟမ်ကဲသေရတော့သေရမှာသေမှအတူတူနေသေးတာနဲ့ညသေးတာဘယ်ဟာကောင်းတော့အမေနေသေးတာကောင်းဘာဖြစ်လို့လူမြင်သူမြင်မလို့ဟုတ်ရလားညသေးရင်သေရဲ6မှာကြောက်လို့ပေါ့လေအမလီသေးတာတော့မှပဲနေသေးခြင်းတဲ့ကဲနေသေးတာညသေးတာတွေကအရေးမကြီးဘူးဓမ္မနဲ့သေဖို့ကအရေးကြီးတယ်တခြားနဲ့သေရမှာလားတရားနဲ့သေရမှာလားတရားနဲ့သေဖို့ကအရေးကြီးတယ်နော်နေသေးတာတွေညသေးတာတွေတကယ်တော့အဓိကဟုတ်ရဲ့လားဟုတ်ပါဘူးဒါကြောင့်မလို့ဆိုလိုက်ပါသေခြင်းတရားကြောနာဝဲသည်
နေလောညာလောမပြောတတ်ပြီထိုသေးခြင်းကမချီကံမီမြတ်တရားသင်ပွားချိန်တံမီဩသေးခြင်းတရားမချီကံမီဒါနသီလဘာဝနာတွေမလှုပ်ချင်းလှုပ်ချင်းမလှုပ်ရမလားလှုပ်ရမလားဩမလှုပ်ချင်းလှုပ်ချင်းလှုပ်နော်နေရွှေညရွှေတရွေ့ရွေ့နဲ့ဩနေရွှေညရွှေတရွေ့ရွေ့နဲ့လုံနေလို့မဖြစ်ဘူးနော်နေရွှေညရွှေတရွေ့ရွေ့နဲ့ပျော်မွေ့စိန်ခံပျော်အားတန်လျက်ပျော်စံတုံးမင်းသေမင်းငင်တော့ကဲပြောနေတော့သေမင်းလာခေါ်သွားဘယ်နဲ့လုံမလို့သားနဲ့ပြောသမီးနဲ့ပြောစီဝါရေးနဲ့ပြောနေတော့သေမင်းလာခေါ်သွားရင်ဘယ်နဲ့လုံမလို့တခါယူတင်တော့ဟုတ်ရဲ့လားနေရွှေညရွှေတရွေ့ရွေ့နဲ့ပျော်မွေ့စိန်ခံပျော်အားတန်လျက်ပျော်စံတုံးမင်းသေမင်းငင်တော့သူလင်းလက်ထိုးမရယိုဒီအဲ့ကြမှာသင်မင်းကျွန်တော်ရှားထားတဲ့ရွှေတပိတ်သားလောက်ရှိပါတယ်90သားယူသွားပါကျုပ်ကိုမခေါ်ပါနဲ့ဟုတ်ရလားဦးမျိုးမရဘူးလက်ထိုးလို့မရဘူးနေရွှေညရွှေတရွေ့ရွေ့နဲ့ပျော်မွေ့စိန်ခံပျော်အားတန်လျက်ပျော်စံတုံးပင်သင်မင်းငင်တော်သူပင်လက်ထိုးမရယိုဒီတိုးရှိုးဒူးထောက်မျက်ရည်ပေါင်းဖြင့်ဝမ်းမောက်တောင်းပြန်မရပြန်ဒီဝမ်းမောက်တောင်းမှန်ပြီးတော့မျက်ရည်ဆက်လက်နဲ့တောင်းမှန်ရောမေတော်ကြီးတို့သေမင်းရရလားမရဘူးနော်ဝမ်းမောက်တောင်းမှန်လို့လဲသေမင်းဟာခွင့်လွတ်တယ်လို့မရှိဘူးသဘောပေါက်ရလားဝမ်းမောက်ပြီးတော့တောင်းမှန်လို့ရရလားတိုးရှိုးဒူးထောင်မျက်ရည်ပေါက်ဖြင့်ဝမ်းမောက်တောင်းမှန်မရပြန်ဒီတပန်းရှိန်ဝါဂုံဩဇာဖြင့်အာနာသုံးလဲမရမြဲဒီငါဝင်းကြီးกว่าငါဝင်းကြီးကြောกว่าဆိုပြီးတော့လဲအာနာသုံးလဲပဲမရဘူးနော်ဗရိတ်တဲ့ငါသမရမလို့ငါဘာမလို့ညာမလို့ရရလားဒါကြောင့်မလို့တပန်ရှိန်ဝါကုံဩဇာဖြင့်အာနာသုံးလဲမရမြဲဒီကြိတ်ခဲနောင်တွင်ရင်နဲ့တွင်၍တနေ့နေ့ကြတော့ရင်ထဲမှာအခုမှတိသွားတယ်ငါအာနာတွေနဲ့လည်းမရဘူးငွေရှိလို့လည်းမရဘူးသားတွေသမီးတွေကပေါ်လို့လည်းပဲပရိသတ်ရေသေမင်းရမခေါ်ဘူးလို့ရှိရလားကြိတ်ခဲရင်တွင်နောင်တခင်၍သေမင်းခေါ်ရငိုလျက်သာလင်လိုက်ပါသွားရထိုချိန်ကြမှာကဲမဖို့ကဲဖို့လမ်းဩတာကဲမဖို့အမိခေါ်လဲသူ့တော်ကဲသူမရှိဟုဤအမေကိုအမေသားမသေးခြင်းမူအမေသမီးမသေးခြင်းမူလုံးပါအောင်လို့ပြောတော့အမေကပြန်ပြောတယ်အမေတောင်သေရမှာတဲ့အမေတောင်ပါတယ်တော့သေရမှာဒါဆိုတော့အဖေကိုလမ်းခဲ့တယ်အဖေသားကဲပါအောင်ဆိုသားရေအဖေတောင်ကဲမဲ့သူမရှိဘူးအဖေတောင်သေရမှာတဲ့အဲ့ဒါနဲ့ဘုန်းကြီးအာကိုနဲ့ဘုံဦးလာပါရေကဲပါအောင်ဘုံကလည်းပြန်ပြောတယ်ငါတောင်သေရမှာကဲရရလားဒါကြောင့်မလို့ကဲမဖို့မိခေါ်လဲသူ့တော်ကဲသူမရှိဟုဤသူ့လည်းပဲကဲမဲ့သူမရှိဘူးဒါဆိုရင်ဘုံတို့မသေးခင်မှာသေချာပေါကောင်းမှုကုသိုလ်တွေမလုပ်ရမလားလုပ်ရမလားနေရမနဲ့ဖြစ်နေရမှာကမသေးကြဘူးတနေ့နေ့သေရမှာသေကြတယ်ဘုံတို့လူပုံလောကလူလောကမှာမသေးကြတဲ့လောကကြီးထဲမှာသေကြတာတခုရှိတယ်အဲ့ဒါကသေရမှာမသေးကြတဲ့လောကကြီးထဲမှာသေကြတာကဘာတော့သေရမှာသဘောပေါက်ရလားဒါကြောင့်မလို့ခန္တီတရားတွေထားပါသီလတရားတွေထားပါအဲ့တော့တိခဏ်နေဆိုတာတခါလေကြောင့်တော့တိခဏ်နေကိုပြန်မပြောနဲ့သူပါလေးပြောငိမ့်နေလိုက်ဆိုတာတချို့ကကြောက်တယ်ထင်းနေတာမဟုတ်ဘူးနော်ဘေးတဲ့တိခဏ်နေဆိုတာကြောက်လို့လည်းမဟုတ်ဘူးတတ္တိရှိလို့လည်းမဟုတ်ဘူးအနံယူလိုက်တာလည်းမဟုတ်ဘူးအရှုံးပေးလိုက်တာလည်းမဟုတ်ဘူးသဘောပေါက်ရလားအနံယူလိုက်တာလည်းမဟုတ်ဘူးအရှုံးပေးလိုက်တာလည်းမဟုတ်ဘူးကြောက်တာလည်းမဟုတ်ဘူးတတ္တိရှိတာလည်းမဟုတ်ဘူးနော်အထက်ကနေနေတာလည်းမဟုတ်ဘူးအောက်ကနေနေတာလည်းမဟုတ်ဘူးလူမြင်ကောင်းအောင်လုပ်တာလည်းမဟုတ်ဘူးလူကြားကောင်းအောင်လည်းလုပ်တာလည်းမဟုတ်ဘူးတိခဏ်နေဆိုတာကိုနံပါတ်1ငြိမ်းချမ်းသွားတယ်တိခဏ်နေဆိုတာဘာဖြစ်တာတော့ကိုငြိမ်းချမ်းသွားတယ်ဒါကြောင့်မလို့တိမခံရမှာလားခံရမှာလားမတော်ကြီးတို့ဘယ်လောက်ဒီတိခံရမှာတိမခံနိုင်တဲ့အဆုံးထိတိခံရမှာဘုံပြောတာများတခါလေဘုံကအညာသားမေတော်ကြီးတို့ကတခါကြီးတို့ကရန်ကုန်ကဆိုတော့စကားချင်းတွေများမတူလို့ဘုံပြောရများရှုပ်သွားသလားလို့မရှုပ်ပါဘူးနော်ဟုတ်တယ်တခါလေကြာစကားချင်းကမတူဘူးလေမတူတော့ကြတော့တခါလေကြာဘုံပြောတာပဲမမှတ်မိတာလားကိုပြောစကားပြောတာများသူတို့သဘောမပေါက်တာလားနဲ့ဘုံကြီးတခါလေမေတော်ကြီးတော်တန်းညနော်အဲ့လိုထင်းနေတာဘုံတို့ဟုတ်တယ်နေပြည်တော်ပဲသွားပြီးတော့တရားဟောတော့နေရချင်းကစကားချင်းကမတူဘူးအဲ့တော့ဘုံကားလေးလဲရက်လဲရဘုံရှင်ပေါင်းရမယ်ရှင်ပေါင်းငါတို့အရှင်တွေကိုဘာတွေများပေါင်းထားတာတော့
အရှင်တွေကိုဘာလို့များပေါင်းထားတာလို့နဲ့ကြည့်လိုက်ဩသူကအချင်းပေါင်းဗါတယ်တော့အချင်းပေါင်းဒါပေမဲ့သူတို့ကအရှင်ပေါင်းနဲ့ခါကွင်းနဲ့ရကောင်နဲ့သူတို့မပြီးဘူးအဲ့တော့ဘုံဘုံညကြတော့သွားတရားဟောနေပြီးတော့ပဲသွားတရားဟောတဲ့အခါကျတော့ကျောင်းတိုင်းဘုံကြီးလဲကြွလဲလာတော့အချင်းဖျားတဲ့ဟုတ်ငါဘာမှတော့မဟောသေးဘူးငါဘာမှတော့မဟောသေးဘူးငါ့ကိုလာပြီးတော့အချင်းဖျားကြွတဲ့အာနဲ့ဘုံကြီးကလည်းထိုင်လိုက်တာပေါ့ထိုင်လဲနေရောညကြရင်နဲ့အချင်းဖျားတဲ့ချင်းပြုတ်အလူနော်ချင်းပြုတ်တဲ့ရှင်ပြုတ်အလူချင်းပြုတ်တရားပွဲနော်တဲ့ချင်းကြီးပဲခြာနာပဲအဲ့ဒါချင်းပြုတ်တရားပွဲနော်တဲ့အချင်းဖျားတဲ့အဲ့ဒါချင်းပြုတ်တရားပွဲမှာဘလို့ချင်းဖျားရေးတဲ့ထည့်ဟောလိုက်ပါအောင်မှန်ပါဗျာဒီတော့ထည့်ပေါ်ဟောပေးပါမယ်ပေါ့အဲ့ဒါနဲ့ပဲဓမ္မယောဂီသူတော်စင်များဘုံတရားတွေပါဟောပြီးလို့ပြန်လဲလာတော့အချင်းဖျားတဲ့လုံးပြန်ပြီဟေ့ချင်းပြန်ပြီဟေ့မှန်ပါဗျာဘုံအေးတဲ့ချင်းနေကြိုက်တယ်နော်တဲ့ရှင်တောင်ထောင်းအေးတဲ့ကဲရှင်နေကြိုက်တယ်နော်တဲ့ရှင်တောင်ထောင်းအေးတဲ့ကဲချင်းကြတော့ရှင်နဲ့အရှင်ကြတော့အချင်းနဲ့ကဲပြောင်းပြန်နေမသုံးဘူးလားသုံးတယ်ပြောင်းပြန်နေသုံးတာတွေလည်းရှိတယ်တချို့နေရာကြတော့လဲစကားကတမျိုးစီသုံးတာပဲရှိတယ်ဘုံဘုံတို့မြစ်အနောက်ဘက်သွားပြီးတော့တရားဟောတယ်ရနချောင်းရဲ့အနောက်ဘက်ကမြစ်တွေငါ6ကျွန်းတို့နန်းတော်ကျွန်းတို့သွားပြီးတော့တရားဟောတဲ့အခါကျတော့သူတို့ကရားကောက်မသုံးဘူးစလုံးစလိန်သုံးတာရားကောက်မသုံးဘူးအဲ့တော့ဘုံဘုံကနေပြီးတော့သမီးရေလို့သမီးမေတော်ကြီးမတ်တင်ရွှေရှိလားဆိုမရှိဘူးတဲ့အဲ့ဒါဆိုရှစ်ဘက်ရင်ကမတန်းကြီးရောရှိလားဆိုတော့မတန်းကြီးလည်းမရှိဘူးဖေဟာတဲ့မတန်းကြီးကဘာလို့မရှိတာတော့လို့အရှင်ဘုရားတဲ့တပည့်တော်ရွာအရှင်ဘုရားတဲ့ဒကမတွေအကုန်လုံးမရှိဘူးတဲ့ဒကမတွေအကုန်လုံးမရှိဘူးပြောတာသူကဟုတ်ရလားမရှိဘူးတဲ့အဲ့ဒါသူတို့အမျိုးသမီးစီဝဲဝဲအမျိုးသမီးစီဝဲတော့မလေးတခါတလေကြောက်တော့လေစကားလေးတွေကဖုံဖုံတို့မှာတနေရာနဲ့တနေရာမတူတာလေးတွေတွေ့ရတာလေးတွေလည်းရှိတယ်နော်ဓမ္မယောဂီသူတော်စင်များအဲ့ဒါပေါ့စောစောကဘုံဘုံတို့ခုနနေပြည်တော်ကဆရာတော်ကဘုံဘုံမနဲ့ကြတော့လဲအောင်စွန်းလဲစားလဲစားအောင်အဲ့ဒါဘုံဘုံစွန်းလဲစားလဲနေတော့ကပ္ပိယကိုခေါ်တယ်ကပ္ပိယလာအောင်နဲ့အရှင်ယူခဲ့ခွေးနဲ့ပဲရှူတိုက်တော့မှလားဘောကိုလမ်းလိုက်တာနောက်ကြမှာဘယ်ဟုတ်လို့တော့အချင်းငပိအကျုံနဲ့တို့ဖို့အချင်းယူလာခိုင်းတာအဲ့ဒါကိုကြတော့အရှင်ယူခဲ့တဲ့ကဲအချင်းကြတော့အရှင်ကြတော့အချင်းအဲ့ဒါသူတို့အဲ့လိုသုံးတယ်ဘုံဘုံတို့တခါရှမ်းပြည်မြောက်ပိုင်းရက်ဆောင်မြို့မှာသွားပြီးတော့တရားစခန်းဖွင့်တယ်အဲ့ဒါမနောလာကျောင်းနဲ့ရက်ဆောင်လေရှမ်းပြည်ရက်ဆောင်မှာသူတို့ကကြတော့ဘုံဘုံတို့အခုဝစ်တွေလှည့်လိုက်တာပေါ့ဘုံဘုံတို့ပြိဿသမုပ္ပါဒ်ထဲမှာဝစ်ဘယ်နှပါရှိတယ်ဘာဝစ်တွေတဲ့တော့ကိလေသာဝေဘုံဘုံတို့မြန်မာလူမျိုးချင်းကြတော့အစင်မပြေဘူးလားပြေလားပြေလို့အဲ့ဒါဘုံဘုံကမေတော်ကြီးတို့လိုက်ဆိုတော့သူတို့ကဆိုတယ်ကဲကိလေသာဝေဘုံဘုံကတိုင်းပေးတယ်သူတို့ကအဲ့ဒါကိလေသာဝေအဲ့နဲ့ဘုံဘုံကကဲကိုပဲပြောလိုက်တာမှားလို့လားပေါ့နောက်တစ်ခါပြောသေးတယ်ကမ္မဝေဝိပါကဝေဒုက္ခပဲအဲ့နဲ့မေတော်ကြီးတို့ကစကားမပြီးဘူးနော်ဆိုတော့တပည့်တော်တို့ကအကုန်ပြီးတယ်တဲ့ဘုန်းကြီးမပြီးတာဟုတ်တယ်သူတို့နေရာနဲ့သူတို့တော့ဘာဖြစ်တော့သူတို့ကတော့သူတို့နေရာနဲ့သူတို့ပြီးတာဗောဘုံဘုံကသူတို့တော့ရောက်သွားတာဟိုဒနုတော်တဲ့ရောက်သွားတာဒနုတွေဦးဇင်းတို့မြန်မာရှမ်းစကားရှိတယ်ကရင်စကားရှိတယ်ကချင်စကားသူနေရာနဲ့သူပလောင်ဆိုလဲရွှေပလောင်ငွေပလောင်ပေါ့ဟုတ်ရလားသူဟာနဲ့သူစကားတွေရှိတယ်ဒနုကမြန်မာစကားကိုသုံးထားတာမြန်မာစကားကိုဝက်လုံနေတာသူတို့ကဒနုစကားရဲ့လို့တိတတ်မသုံးမဲနဲ့မြန်မာစကားကိုဝဲပြောတာအဲ့ဒါဘုံဘုံကအဲ့လိုနဲ့ပဲကိလေသာဝက်ဆိုသူတို့ကဝက်ကဲသူတို့တိုင်ဘုံဘုံလည်းပဲဒီလိုပဲမှိတ်နေလိုက်တာပေါ့အဲ့ဒါညလဲကြဘုံဘုံကမနောလာဆိုတာဘုံဘုံတို့ရက်ဆောင်မျိုးနဲ့နည်းနည်းလေးဝေးတယ်အဲ့ဒါဝေးတော့ကတရားပွဲကညဆိုတော့မီးဆက်ကြီးနဲ့ပေါ့ဒီလိုလျှက်ဆက်မရတော့လေမီးဆက်ကြီးနဲ့ဖွင့်ပြီးတော့အဲ့ဒါဘုံဘုံတို့တရားပွဲလည်းပြီးတော့ကိုရင်ကလာတယ်ဘုန်းကြီးကိုလာပြောတယ်အရှင်ဘုရားတဲ့မီးပိုက်တော့မလို့တဲ့မီးပိုက်တော့မှာတဲ့ရားလာတဲ့ကိုရင်ဘာလို့မီးပိုက်တော့မှာတဲ့ရားလာတဲ့မီးပိုက်ကတပည့်တော်ဘာလို့တော့ရမှာတော့လို့
mi pai do balu yam tu now jama phomo pyo le mi tho pyo mi pai to ma lo de ya la kwe de ma phaya mama phaya mi pai ya bi tu mi pai ba so tu mi pai da mi pai to ma lo ya la so do ba nya lu ko jet thian ko tha lo ma le phaya nga ba nya ba tu a nya la bi do nya pyatana sha ma long po le ada ne phomo ai ma green le po ai nya ma nat ji le mo le lin ko kap bi ya ko ro tha ada kai so ba thi de so thi de long ne mi no awng tha da kai ara do jok ka mi set ka do ma no ya de mi set ma no tat lo ya ma la da kai ma no tat da ba ma no tatအောင်so phong so bi lu phanaung ne pauk twa ma li bya na lai da loခင်ဗျmi set ma no tatလို့မနိုးတတ်ဘူးလေပြောအဲ့ကျမှဓမီနဲ့ထိုးကြည့်ရောကျောင်းကဦးစင်းမက်လို့နော်တဲ့ကဲသူအဲ့ကျောင်းကဦးစင်းအဲ့တဲ့ဂရင်မောကိုကသွားအိမ်မိတာဟိုသွားပြီးတော့သူတို့မီးစက်နိုးတဲ့ကိုတော်မှတ်ပြီးဖနှောင်းနဲ့ပေါက်သွားတယ်ကဲတခါလေကြတော့ဓမ္မဂတိကဆိုပြီးတော့မေတော်ကြီးတို့စွတ်ထင်မကြီးနဲ့နော်တခါလေဖနှောင်းနဲ့ပေါက်ခံတာရှိတယ်တခါလေဘုံဘုံတို့တကယ်တားဆင်းရဲတဲ့ယွမ်ဆိုလို့ရှိရင်ပေးတယ်ဘုံဘုံကိုနေစရာမရှိလို့ဘုံဘုံကအဲ့လိုပြောယောဂီတွေနဲ့အတူတွဲပြီးတော့ထိုင်အစင်မပြေဘူးလို့ယောဂီတွေကကြောင်းလဲဘုံဘုံကြီးရှေ့ဆိုရင်လွတ်လပ်နေရတာအစင်မပြေတဲ့အတွက်သူတို့အန်းနေလိမ့်မယ်လို့အိတ်မပြောဖြစ်နေလိမ့်မယ်လို့အားကြောင့်ဘုံဘုံတနေရာထားပါဘုံဘုံနဲ့ဇေယျပဲရှိတယ်တဲ့ဇေယျပေါ်ပဲပြင်ထားပါလို့ဆိုတော့အမှဇေယျကလေးပဲရိုက်တယ်ဇေယျပေါ်မှာဂရင်လေးကိုအလဲကောင်ချတာသူတို့ဇေယျပေါ်ဂရင်လေးအလဲကောင်ချပြီးတော့သူကနှစ်ဖူးစည်းလောက်ထားလိုက်တဲ့ဂရင်အဲ့တော့ယောဂီတွေကတရားပွဲပြီးရင်ချိုးချင်းလာကတ်တဲ့သူနဲ့ပြားရည်ကတ်တဲ့သူနဲ့ဘုန်းကြီးရဲ့ချင်းရင်ခေါင်းချင်းကဝိုင်းလို့အဲ့ဒါဘုန်းကြီးပြန်တော်မူတဲ့မှတ်နေရတဲ့ချင်းကဲတခါတလေလဲဘုန်းကြီးတို့ရက်လေးမျက်နှာသွားရတာဆိုတော့အမျိုးမျိုးတွေ့ရတာပေါ့နော်အဲ့တော့ကျွန်တော်ဘုံဘုံကအဲ့ဒီညမှာပဲနောက်ရက်လဲကြရောဘုံဘုံကအဲ့မှာရက်ဆောင်မှာတမယာသီးတို့လိန်မော်သီးတို့တအားပေါ်တာလေအဲ့ဒါပြားလိန်မော်တွေလည်းတအားပေါ်တော့ဘုံဘုံကအဲ့ရောက်တဲ့ခိုင်ဆိုလိန်မော်သီးဖြိုရည်တွေပါအတင်းတောက်တော့တကောင်ကြောကြအပေါ်ပန်းသွားခြင်းနေတာအပေါ်ပန်းသွားခြင်းနေတဲ့အခါကျတော့ဘုန်းကြီးအပေါ်ပန်းသွားမယ်လေလို့ကောဘုန်းကြီးဆင်းမဲ့လှေတကားချီနှင်းကုန်မှာခွေးကြီးကဘုန်းကြီးဖက်နဲ့ပေါ်အိတ်ဘုန်းကြီးမနဲ့အိမ်နဲ့ဘုန်းကြီးကလည်းသူများခွေးဆိုကြောက်တော့ပဲဟဲ့ခွေးအဲ့တော့ခွေးကမျက်စိဖွင့်ကြည့်ပြီးပြန်အိတ်ဟုတ်မှာဘလူခွေးလေဟဲ့ခွေးတခါပြန်ဖွင့်ကြည့်ပြီးပြန်အိတ်သွားဗျာပီကက်ကကြီးအဲ့ဒါနဲ့ပဲကျောင်းနိုင်ဆရာတော်ကြားလာတာတဲ့ဦးလာဘာကလည်းဓနုခွေးကိုမြန်မာလို6လို့ဘယ်ရမလဲအောင်မဲကြီးကျယ်သူတို့ဓနုစာမြန်မာစာကိုသုံးထားတာဟုတ်ရဲ့ဓနုခွေးကိုပါတယ်တော့ဓနုခွေးကိုမြန်မာလို6လို့ဘယ်ရမလဲမမဘုံရဲ့ဘုံအားဘုံခွေးကိုဓနုလို6ပြသမှာဘုရားဆိုတော့ကြာ तू ကလာပြီးတော့ဟက်ခွေးဟက်ခွေးဆိုမှကိုရလဲထောက်နဲ့ဆင်းသွားတယ်ဗျာအောင်မလေးဓနုခွေးနဲ့ဓနုဖုန်ကြီးနဲ့များကွက်တီကျုပ်ကဟက်ခွေးလို့ခေါ်တော့မစင်းမှုဟက်ခွေးဆိုမှပဲမလေးကိုမြင့်သိရင်ကျုပ်တို့လည်းအမျိုးမျိုးတွေ့ရတယ်နော်ကဲစက်မိလို့ပြောလိုက်တာဘယ်ရောက်သွားတော့ခန္ဒီဆိုတဲ့မြေပေါ်မှာသီလတိုင်ထူပါသစ္စာဆိုတဲ့တန်နဲ့ဆွဲသစ္စာဘဏ္ဍပါ၄ပါးအဲ့ဒီတည်းကဘုံဘုံတို့အဓိကသိရမှာတခြားလားဒုက္ခသစ္စာလားခန္ဓာကိုယ်ကြီးရှိနေတဲ့အတွက်မအိုခြင်းလဲအိုရတယ်မနာခြင်းလဲနာရတယ်မသေးခြင်းလဲသေရမယ်အဲ့ဒါကအပေါ်ယံဒုက္ခဟုတ်ရဲ့လားခန္ဓာကိုယ်ညံဆိုင်ကြည့်လိုက်တဲ့အခါကျတော့ပူတယ်ကျင်တယ်ထုံတယ်ညောင်းတယ်ညာတယ်ကြိုက်တယ်ဒလဇက်ဖြစ်ဒလဇက်ပြတ်တယ်ဖြစ်ပြီးတော့ပြတ်နေတယ်အဲ့ဒီခန္ဓာရဲ့ပရမတ္ထဒုက္ခတွေလည်းမတွေ့ရဘူးလားတွေ့ရလားပညာဒုက္ခကတစ်မျိုးတနည်းအားဖြင့်သမုဒိဒုက္ခကတစ်မျိုးဟုတ်ရဲ့လားပရမတ္ထဒုက္ခကတစ်မျိုးအမျိုးမတွေ့ရဘူးလားတွေ့ရလားဒါဆိုရင်ဘုံဘုံတို့ရလာတဲ့ခန္ဓာကြီးတခြားလားဒုက္ခသစ္စာလားဒုက္ခမြင်မှနိဗ္ဗာန်ဝင်မယ်ဒုက္ခကိုသိအောင်ကြိုးစားဖို့လိုတယ်နော်ဘုန်းကြီးပြောပြီးမျက်လုံးလေးရှိတော့မျက်လုံးဒုက္ခနားရှိတော့နားဒုက္ခနှာခေါင်းရှိတော့နှာခေါင်းဒုက္ခလျှာရှိတော့ရှားဒုက္ခကိုယ်ရှိတော့ကိုယ်ဒုက္ခဘာဖြစ်လို့ဒုက္ခတွေလို့ပြောနေတာတုံးဆိုလို့ရှိရင်ရလာတဲ့ခန္ဓာကိုယ်ကြီးအားလုံးကဖြစ်ပြီးရင်ပြတ်တတ်လို့ကဲဆိုလိုက်ပါလောကကြီးမှာအရာရာဘယ်ဟာတွေမှမမြဲကြဖြစ်သမျှရှုံးချုပ်ပြောင်းသုံးနောက်ဆုံးဘာမှမကြံကြ
ဖြစ်သမျှအကုန်ရှုံးပါတယ်ရှိသမျှအကုန်ထားခဲ့ရပါတယ်နော်လောကကြီးမှာအရာရာဘယ်ဟာတွေမှမမြဲကြရှိသမျှရှုံးချုပ်ပြောက်သုံးနောက်ဆုံးဘာမှမကြံကြနောက်ဆုံးကိုယ်နောက်ဘာမှရွှေတွေတပိတ်သာရှိလဲကိုယ်နောက်မပါဘူးတိုက်ကြီးအလုံးတရာစောက်ထားလဲကားတွေအစီးတရာရှိလဲကိုယ်နောက်ကားဘိန်းတပိန်းတောင်မပါဘူးမေတော်ကြီးတို့ဟုတ်ရလားတမတ်သားတောင်မပါဘူးတပည့်သားတောင်မပါဘူးနော်တပည့်တရွေ့နည်းနည်းလေးမှကိုယ်နောက်ကိုမပါပါသဘောပေါက်ရလားကဲဆိုလိုက်ရှိသမျှရှုံးချုပ်ပြောင်းသုံးနောက်ဆုံးဘာမှမကြံကြမြတ်တရားသာကြံခဲ့မှာလူမှာအစွမ်းပြကဲဘုံဘုံတို့ယောဂီတို့ရဲ့နောက်မှာဘာပဲပါလာမယ်တရားပဲပါလာမယ်ကျန်တာတွေကတော့အလုံးဖြစ်ပြီးရင်ပြတ်မယ်ဒါကြောင့်မလို့ဗုဒ္ဓကလည်းပဲနေသံဝတ္တသင်္ခါရဥပ္ပါဒဝေယဓမိနောဥပ္ပစိတဝါနိရောဇံတိတေတံဥပသမောဒုက္ခောသင်္ခါရယုံနဲ့ဓမ္မသင်္ခါရတရားတွေဟာအနိစ္စမြဲမရှိကြလေကုန်ဥပ္ပါဒဖြစ်တာမှန်သမျှဝေယပြည့်လဲပြည့်၍နေကြပါပေကုန်၏ဥပ္ပစိတဝါဖြစ်ပေါ်ပြီး၍နိရောဇံတိချုပ်လဲချုပ်၍နေကြပါပေကုန်၏ဒေသံတို့ဖြစ်တာမှန်သမျှပြည့်တယ်လို့သိအောင်ကြိုးစားပြီးတော့နေရင်ဥပသမောဒုက္ခောတကယ်ဤချက်နဲ့နိဗ္ဗာန်ရောက်ကြောင်းတရားကောင်းမှာဖြစ်တာမှန်သမျှပြည့်တယ်လို့သိအောင်ကြိုးစားနေရင်တခြားလားနိဗ္ဗာန်ရောက်ကြောင်းလားကဲဒါကြောင့်မလို့ဆိုလိုက်ပါမြင်နေရင်မြင်မှန်သည်သေးသေးချာချာမြင်အောင်ကြည်ဖြစ်နေတာလဲတွေ့ရ၏ပြည့်နေတာလဲတွေ့ရ၏မမြဲတဲ့တတ္တိကြာနေရင်ကြာမှန်သည်သေးသေးချာချာမြင်အောင်ကြည်ဖြစ်နေတာလဲတွေ့ရ၏ပြည့်နေတာလဲတွေ့ရ၏မမြဲတဲ့တတ္တိနာနေရင်နမန်တိစားနေရင်စာမန်တိထိနေရင်ထိမန်တိတွေးနေရင်တွေးမန်တိတေတေချာချာမြင်အောင်ကြည်ဖြစ်နေတာလဲတွေ့ရ၏ပြည့်နေတာလဲတွေ့ရ၏မမြဲတဲ့တတ္တိဟောအားလုံးကဖြစ်ပြီးရင်ပြည့်နေတယ်လို့သိရင်ဓမ္မယောဂီသူတော်စင်များတခြားလားသစ္စာသိတာလားဟောခန္ဒီဆိုတဲ့မြေပေါ်မှာသီလတိုင်းထူပါသစ္စာဆိုတဲ့တန်နဲ့ဆွဲတမာတိခေါင်မိုးပဲတရားနာနေတာတခြားလားတမာတိရအောင်ကြိုးစားနေတာလားနောက်ပြီးတော့ဝင်လေလေးတွေထွက်လေလေးတွေရှုနေတာဒါတမာတိရအောင်ကြိုးစားနေတာကမ္မထန်40ရှိတယ်အရှင်ဘုရားကမ္မထန်40တွေကဘာဖြစ်လို့ဝင်လေထွက်လေမှရှုတော့ပတိစိတ်တော့လဲဒါအရှင်ဘုရားဖရာကုံနဲ့ဗုဒ္ဓဆိုလဲဒါမရဘူးလားရတယ်ဒါပေမဲ့ဗုဒ္ဓဆိုပြီးတော့အိမ်နာထဲဝင်သွားပြီးပတိစိတ်နေလို့အဆင်ပြေလားကျန်တဲ့ကမ္မထန်ကနေရာရွေးတယ်အတုပကမ္မထန်ဆိုရင်လည်းအတုပလိုက်ရှာနေရတာလေဖယားကုံကိုပွားမယ်ဆိုလို့ရှိရင်ဖယားရှေ့သွားပြီးတော့ဗုဒ္ဓနဲ့လုံနေရတာဦးဇင်းတို့ဝင်လေထွက်လေရအိမ်နာလဲလေမှတ်လို့ရတယ်ရေချိုးရင်လဲသမင်းစားရင်လဲနေရာရွေးရလားဒါကြောင့်မလို့ဘုံဘုံတို့တရားအားထုတ်တော်မဲ့ဆိုရင်ဝင်လေထွက်လေနဲ့ကမ္မထန်အရင်ဆုံးတီးထောင်တာအဲ့ဒါကြောင့်ကျန်တဲ့ကမ္မထန်ကနေရာရွေးတယ်ဝင်လေထွက်လေကနေရာမရွေးဘူးအဲ့ဒါဒီတခြားလားတမာတိလားတမာတိပါဗျာဟောမြေကြီးလဲရပြီသီလတိုင်ကြီးလဲထူပြီးပြီသစ္စာဆိုတဲ့တန်လဲရပြီတမာတိဆိုတဲ့ခေါင်းမိုးလဲရပြီဟုတ်ရဲ့လားခန္ဒီဆိုတဲ့မြေပေါ်မှာသီလတိုင်းတူပါသစ္စာဆိုတဲ့တန်နဲ့ဆွဲသမာဓိခေါင်မိုးပဲတရားရင်ကွယ်အခင်းမှာတဲ့နံပါတ်5ကတရားဒီဟူသောအခင်းမေတော်ကြီးတို့အခင်းမရှိလို့ရှိရင်နေလို့ဖြစ်ပါမလားအခုလည်းပဲတရားတရားမှမရှိရင်နိဗ္ဗာန်ဆိုတာမရနိုင်ဘူးဟုတ်ရဲ့လားတရားဆိုတာဓမ္မယောဂီသူတော်စင်များအခင်းကြီးလိုပဲဘာကြီးလိုပဲဟောအခင်းရှိမှအခင်းပေါ်မှာစားလို့ရမယ်တရားထိုင်လို့ရမယ်တရားဟောလို့ရမယ်ဒါကြောင့်မလို့အခင်းဒီအရေးမကြီးဘူးလားကြီးလားထိုနည်းတူပဲတရားတရားဒီအရေးမကြီးဘူးလားကြီးလားတရားရှိမှတရားဒီဟူသောအခင်းရှိမှဘုန်းကြီးတို့
အစစရာရာလှုပ်လို့ရမယ်သဘောပေါက်တယ်နော်တရားသည်ဖျားယုံနာတရားယုံနာတန်ခါယုံနာကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်မယ်လို့ယုံကြည်တာဘာလို့ခေါ်ကဲဆိုလိုက်ဖျားကိုယုံတရားကိုယုံထတ်ယုံမြတ်တန်ခါကံကံအကျိုးဤငါမျိုးယုံယုံမြတ်တရားဖရာတရားတန်ခါကိုလုတ်တဲ့ကံရဲ့အကျိုးပဲအဲ့ဒီငါမျိုးယုံတာဘာလို့ခေါ်တော့တရားရင်ကွယ်ခင်မှာပညာလုံးအောင်ကားပရိတ်တဲ့အကမရှိဘူးဆိုမိုးတွေပက်မယ်လေတွေလာမယ်နေတွေထိုးမယ်ပညာတည်းဟူသောအကာလေးကာထားလိုက်ဘာလေးနဲ့ကာထားရမယ်ပညာတည်းဟူသောအကာလေးနဲ့ကာထားလိုက်တဲ့အခါကျဘုန်းကြီးတို့ရဲ့ခန္ဓာကိုညံလေးနဲ့ကြည့်လိုက်တဲ့အခါယောက်ျားမိန်းမပုဂ္ဂိုလ်တ attva တွေ့တာလားခန္ဓာ၅ပါးလားကဲဆိုလိုက်ဝိညာဏယုတ်တလယရဏဖန္တဝေဒနာမထိမချမ်းအမှန်အဟုတ်ငါးပြားတဘာဝဓမ္မဒေသနာယောက်ျားလည်းမပါမိန်းမလည်းမပါပုဂ္ဂိုလ်တ attva ရှာမရတဘာဝနဲ့မြင်အောင်ကြည်တမ်းမှာအဲ့ဒါပဋိစ္စသမုပ္ပါတရားတော်ပါဝိညာဏယုတ်သလယရဏဖတ်တဝေဒနာမထိမချမ်းအမှန်အဟုတ်ငါးပြားတဘာဝဓမ္မဒေသနာယောက်ျားလည်းမပါမိန်းမလည်းမပါပုဂ္ဂိုလ်တ attva ရှာမရတဘာဝနဲ့မြင်အောင်ကြည်စမ်းမှာအဲ့ဒါပဋိစ္စသမုပ္ပါတရားတော်ပါနံပါတ်1ကွက်ထဲမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတာလည်းမရှိဘူးရုပ်ရဲ့နာမ်ရဲ့ခန္ဓာဘယ်နှပါ၅ပါးယောက်ျားမရှိဘူးမိန်းမမရှိဘူးငါမရှိဘူးသူမရှိဘူးဆိုမှငါမထီနဲ့သူမထီနဲ့သူမလို့ချစ်စရာလေးငါမလို့ချစ်စရာလေးတွေဆိုတာဘာမှမရှိတော့ဘူးလောဘဒေါသမောဟတွေလာပါဦးမလားအဲ့ဒါပညာကာလိုက်တာပဲဘာကာလိုက်တာတော့ဒါကြောင့်မလို့တရားရင်ကွယ်ခင်မှာပညာလုံးအောင်ကားဘာဝနာခေါ်တဲ့မျက်နှာချက်ပရိသတ်ရေအိမ်ကြီးတော့စောက်ပြီးပြီဘာလေးတက်အောင်မယ်မျက်နှာချက်မရှိရင်ပူလောင်နေအခုလည်းပဲတတ္တဝါတွေပေါ်မှာကျမ်းမာပါစေချမ်းသာပါစေဆိုတဲ့ဘာဝနာလေးတွေမှမရှိဘူးဆိုရင်ကိုယ်လည်းပူလောင်နေသူလည်းပူလောင်နေဒါကြောင့်မလို့မေတ္တာတော်၎င်းတရားတော်၎င်းနားပေးရတယ်တရားနာတာဘာဝနာတရားနာမနာရင်ပူတယ်ပရိသတ်ဒီခန္ဓာကြီးကငကောမှာဓမ္မယောဂီသူတော်စင်များလောဘဒေါသမောဟတွေနဲ့တိဆောက်ထားတာတွေဟုတ်ရဲ့လားအဲ့ဒီအချိန်မှာလောဘရဲ့အပြစ်တွေဒေါသရဲ့အပြစ်တွေမောဟရဲ့အပြစ်တွေလောကရန်ရဲ့အဖြစ်အပျက်တွေကိုတရားနာထားတော့သိတဲ့အခါကျတော့ဓမ္မယောဂီသူတော်စင်များအပူတက်တာပေါ့ဖုံဖုံလို့ထမင်းအိုးချတော့မယ်လက်နီးစုပ်မပါဘဲနဲ့ကင်လိုက်မယ်ဆိုရင်ပူတာပေါ့လက်နီးစုပ်ကလေးနဲ့ကင်မယ်ဆိုရင်တက်တာပေါ့ခန္ဓာကိုယ်ကြီးကငကောကအပူကောင်ကြီးဟုတ်ရလားအပူကောင်ကြီးကိုဓမ္မတိဟုသောလက်နီးစုပ်ကလေးနဲ့သွားတတ်မယ်လာတတ်မယ်ပြောတတ်မယ်နေတတ်မယ်ထိုင်တတ်မယ်ဆိုရင်ဘုံဘုံတို့ယောဂီတို့မတက်တာမလားတက်တာမလားဒါကြောင့်မလို့မျက်နှာချက်ကလေးထဲဟုတ်ရလားဒါကြောင့်မလို့ဘာဝနာခေါ်တဲ့မျက်နှာချက်မေတ္တာတကားရွယ်တကားရွက်ကလေးလည်းရှိဖို့လိုတယ်ဖွင့်ခြင်းတဲ့အချိန်ဖွင့်ပိတ်ခြင်းတဲ့အချိန်ပိတ်ဖို့အတွက်မေတ္တာလေးလည်းပဲတတ္တဝါတွေကိုတခြားလားပို့ပေးရမှာလားတတ္တဝါတွေကိုမေတ္တာနဲ့ပို့ပြရမှာမဟုတ်ဘူးနော်မေတ္တာပို့ခိုင်းတာနော်တချို့ကမေတ္တာနဲ့ပို့ချလိုက်တာဒင်းတို့ငါစိတ်ဆင်းရဲတယ်လို့မဆင်းရဲပါစေနဲ့မလို့ဟုတ်ရလားအဲ့ဒါမေတ္တာပို့တာလေဖះရှိသွားပြီးတော့ဒင်းငါဒုက္ခတွေ့တယ်လို့ဒင်းတို့မတွေ့ကြပါစေနဲ့ဖះမြန်ပြလိုက်စမ်းပါဖះဘာပြဖះသွားပြီးတော့မြန်ဒင်းတို့ဒုက္ခပြလိုက်စမ်းပါကဲအဲ့ဒါမေတ္တာပို့တာဟုတ်ရလားဒါကြောင့်မလို့မေတ္တာလေတတ္တဝါတွေရဲ့အပေါ်မှာတကယ်မေတ္တာစဉ်မေတ္တာမှန်ကိုထားဖို့မလိုဘူးလားလိုလားဘာဝနာခေါ်တဲ့မျက်နှာချက်မေတ္တာတကားရွယ်ပါရမီလေးကခိုင်အောင်သာပါရမီတွေတက်ဆင်ဖို့မလိုဘူးလားလိုလားပါလေတကားတော့ပါရမီလေးတကားပါလေတကားတော့ပါရမီလေးကပါရမီဘယ်နှပါးရှိတယ်ကြားဘူးတော့10ပါးဒါနံသီလင်းစနက္ခမံပညာဝရိယေနပင်စမံခ
Kandi Disa Adaitana Mitu Pika Mita Ubika. Oh yala, Along Banaba Era Bayda Dana Bura Lemeroi Dotanamia Manedo Pomono Lura da Paramidi Ligai Tisau like Dabe Janem Pomo Meroidia that's one of the Lura Dana the leader go kind on Talaida Dana Loda the La Zona the Chala leader the Saudalaဖြစ်ပြတဲ့မြင်ဖြစ်ပြတဲ့မုံအဲ့ဒါတွေနောက်ထောင်းယောဂီသူတော်စင်များအိမ်ကနေပြီးတော့ကြောင်းကိုလာပြီးတော့တရားနာနိုင်တာတရားထားနိုင်ထိုင်နိုင်တာကိုကတရားထိုင်ဖို့ရောက်လာတာကိုကပါရမီဖြည့်နေတာပါရမီဆိုတာပရမာဏံကံမံပါရမီသူတော်ကောင်းတွေလုပ်တဲ့အလုပ်ကိုလုပ်နေပြီဆိုရင်ကိုပါရမီဖြစ်နေပြီတခါကြီးဥတင်ထွန်းတို့သဘောပါရဲ့လားသူတော်ကောင်းတွေလုပ်တဲ့အလုပ်ကိုလုပ်နေပြီဆိုရင်ကိုကဘာဖြစ်နေပြီတော့ပါရမီလေတခါကြီးတက်နေပြီပါရမီလေကခိုင်မှယောဂီတို့တခြားလားနိဗ္ဗာန်အင်ကြီးရမှာလားဒါဆိုရင်ခင်နှင်းသက်ပြောတဲ့အချစ်ဆန်အိမ်ဆိုတဲ့မရဏအိမ်ဒီစောက်ရမှာလားအခုဖုံဖုံခေါ်တဲ့နိဗ္ဗာန်အိမ်ဒီစောက်ရမှာလားနိဗ္ဗာန်အိမ်ကြီးဒီစောက်ရမှာနော်ဓမ္မယောဂီတို့တော်စင်များတစ်ချိန်လုံးကနိဗ္ဗာန်အိမ်ကြီးဒီစောက်သွားတယ်အတိတေပင်စာလရတ္ထေဒုံမုခနာမရာဇာဓမေနရိဇံကာရန္တိအတေတေဝိသောကုကာလသမယရုငါပင်စာလာရတေပင်စာရလို့အမိရတဲ့တိုင်းပြည်ကြီးမှာဒုံမုခနာမအလွန်မတမရုပ်ဆိုးတဲ့မင်းတရားကြီးသည်ဓမေနရိဇံကာရန္တိတရားသဖြင့်အုပ်ချုပ်တယ်ယုတ်ကာရာဆိုတာစိတ်ကကောင်းတယ်ယုတ်ကာရာဆိုတာဘာဖြစ်တော့စိတ်ရင်အားကောင်းတယ်အဲ့တော့ဒုံမုခဘယင်ကြီးဓမ္မယောဂီသူတော်စင်များလေးသားပြတင်းကနေပြီးတော့အဝေးကိုလှမ်းကြည့်လိုက်တဲ့အခါကျနွားအုပ်ကြီးဘာအုပ်ကြီးတော့နွားအုပ်ကြီးအဲ့မှာနွားအုပ်ကြီးပထမနွားအမတွေကြီးပဲရှေ့ကနေသွားတာအဲ့ဒီနွားမတွေရဲ့နောက်မှာနွားထီကြီးတကောင်အဲ့ဒီနွားထီရဲ့နောက်မှာနွားအထီအုပ်တွေအုပ်စုလိုက်အလဲကောင်ကနွားထီကအုပ်ချုပ်နေတာအလဲကောင်ကဘာသူဘိုးကြီးကလည်းကောင်းခန္ဓာကြီးကလည်းတောင်းတင်းကြံတဲ့နွားတွေကအကုန်ကြောက်ရတယ်ကြံတဲ့နွားထီတွေကဟိုးမှနမတွေကပရိသတ်တအုပ်စုနောက်ကနွားထီတွေကတအုပ်စုအလဲကောင်မှနွားထီရတကောင်အဲ့တော့ကျတော့ကျန်တဲ့နွားတွေကမကျင်တတ်တော့ဘူးပေါ့ဟာသူကြတော့ကွာဟုတ်ရလားသူကြတော့နွားမတွေအကုန်လုံးချစ်ပြီးတော့ငါတို့ကြမချစ်ရဘူးသူတို့လည်းရှိတာပေါ့တခါကြီးဥတင်ထွန်းရဟုတ်ရလားခန္ဓာမရလာရင်ပရိသတ်ရဲ့အချင်းမရှိရင်မနေတတ်ဘူးတဲ့အချင်းမရှိရင်တမရှိခြင်းမူကြားဘူးလားအဲ့ဒါသူတို့တော့အဲ့စကားနားထောင်မနေနဲ့နော်ဟိုနောက်ပြီးတော့ထွန်းရတာဘွားရှိသေးတယ်မချစ်ရင်မနေနိုင်တာကလွဲလို့အမေထွန်းရတာဘွားစကားလည်းနားမထောင်နဲ့နောက်ဝိုင်းစုကင်သိန်းရှိသေးတယ်အဲ့ဒီအချစ်ကိုသူကအပြည့်မမြင်မှဘူးချစ်နေခြင်းမှတဲ့သိရလားအမေသိလိုက်ပါလားဟဲ့လို့အပြည့်မမြင်ဘူးတဲ့ဒီလောက်တဏှာဥပါဒံကံနေဒုက္ခပေးပြီးတော့တဏှာဥပါဒံကံနေဒုက္ခပေးပြီးသင်္ချိုင်းကုန်းရောက်မဲ့ဇလန်းကိုများသူကအပြစ်မမြင်ပါဘူးတဲ့ကိုမြင်သိရင်အပြစ်ကောမြင်လားအပြစ်မြင်အောင်လုပ်တော့ဥတင်ထုံးတော့ကိုမြင်သိတော့မလေးဝိုင်းစုကိုင်းသိစကားအားကြမနေနဲ့အပြစ်မမြင်ပါဘူးလုပ်မနေနဲ့အပြစ်မမြင်ရမှာလားမြင်ရမှာလားခန္ဓာကြီးရလာရင်အိုရမယ်နာရမယ်သေရမယ်ခွဲရမယ်မွဲရမယ်ဟုတ်ရလားအဲ့တော့သူကအပြစ်မမြင်ပါဘူးလုပ်နေတာသဘောသူ့ကိုအာယုံမခံနဲ့ဘုန်းကြီးတရားကိုအာယုံခံဥမြတ်သိနော်ဘုန်းကြီးတရားအာယုံခံအဲ့တော့ကျတော့ဓမ္မယောဂီသူတော်စင်တို့တခြားအိမ်စောင်းရမှာလားနိဗ္ဗာန်အိမ်စောင်းရမှာလားအခုဓမ္မယောဂီသူတော်စင်များတတ္တဝါဆိုတော့အချစ်မနဲ့မกินတဲ့တတ္တဝါဆိုတော့နောက်ကနွားထီးတွေကသူတို့ချစ်ချင်တဲ့နွားမတွေမချစ်ရတော့စိတ်တွေကတိုးဒီနွားကြီးလူပါဝတယ်နွားပါဝတယ်ဒီနွားကြီးနွားပါကိုဝတယ်သူကြီးပဲအကုန်လုံးနွားမတွေမှန်သမျှသူကြီးပဲကြိုက်နေတာပဲဆိုတော့ကျန်တော့နွားနောက်ကနွားတွေအကုန်လုံးအုပ်စုဖွဲ့ပြီးတော့တိုင်မြင်လိုက်တယ်အေးဒီနွားကြီးကိုငါတို့ဝိုင်းပြီးတော့ခွေးလိုက်မှသူသေးမှငါတို့ချစ်တဲ့သူနဲ့နေရမှာဟုတ်ရလားအဲ့ဒါနဲ့ပဲဓမ္မယောဂီသူတော်စင်များခြံထဲကထွဲပြီးတော့နမတွေကတအုပ်စုအဲ့ဒီနမတွေရဲ့အလယ်မှာနသိုးကြီးအဲ့ဒီနသိုးရဲ့နောက်မှာနွားအထီးအုပ်စုတခါတည်းဝိုင်းပြီးတော့ခွေးလိုက်တာနသိုးကြီးဘိုးကြီးထောင်မောင်းနွားကြီးဟာအဲ့နားလေးမှာပဲပွဲချင်းပြီးသေသွားတာဥတွေထွက်ပြီးတော့အဲ့ဒါကိုဓမ္မယောဂီသူတော်စင်များမြင်သွားတာကပင်စာလတိုင်းကိုအုပ်ချုပ်ပြီးတော့နေတဲ့ဘယင်ကြီးဒုံမုခဘယင်ကြီးအဲ့ဒါကြည့်ပြီးဟာကြောက်စရာကောင်းလိုက်တာငါးပြအာယုံကာမဂုဏ်တရားတွေဆိုတာက
Alumadama go so vala, Gamgo de Aria, Boma, Menime, Dueda Nime Solution, and Ale, at the zone at the Umabe. Hoyana, Gamgo de Aria, Boma, Dueda Nime, Memonime, at the zone at the Yamala. Era wo jaw bi do dama yo iduro semya ho she ya noa osu nama osu de ya ba ne du dong so do nan twin ji de ka mi biya de ne du de maung ma mait dan de ne du de nga ye ya du de ana de pa wa ne ne du de a le kaung nga noa tho ji ya nga ne du de byin ji ka ko ko thet bi sin sa lai daနောက်ကနွားအုပ်တွေကငါ့ကိုမကြည်နဲ့တဲ့ပုံကိုယ်တွေနဲ့တူတယ်အဲ့ဒီလိုပဲငါလည်းပဲဟောဒီမောင်မမိတ်တန်နေနဲ့တိုင်းပြည်အာဏာယာဒူးတွေပါဝါတွေကိုမက်နေရင်ငါ့ကိုမကြည်နဲ့တဲ့စောစောကနွားအုပ်ကဝိုင်းခွေတယ်လို့ငါ့ကိုမကြည်နဲ့တဲ့သူတွေကငါ့ကိုဝိုင်းပြီးတော့တော်လန်မှာပဲဆိုပြီးတော့ဓမ္မယောဂီသူတော်စင်များခန္ဓာကိုညံစိုက်ပြီးတော့ကြီးလိုက်တာအဲ့ဒီခန္ဓာညံစိုက်ကြီးလိုက်တဲ့အခါကျတော့ကောင်းတာတွေတွေ့တာလားမကောင်းတာတွေတွေ့တာလားစပင်မွန်းချင်းခြေတဲ့လက်တဲ့သွားအေးအသားကြောရိုးရင်းချင်းစီအညို့ဆိုတဲ့မကောင်းတာတွေတွေ့တယ်နောက်ခန္ဓာကိုယ်ကြီးအထွက်လာတာမှန်သမျှလည်းပဲတင်းတဲ့ဆရာဆိုတာမရှိနှစ်သက်ဆရာဆိုတာမရှိတာယာဆိုတာတာယာဆရာတွေမရှိအားလုံးယွန်းဆရာတွေပဲထွက်နေတာပဲအဲ့ဒါကြီးလို့ကြည်ရင်သမာဓိတွေရပြီးတော့တစင်တက်လာလိုက်တဲ့အခါခန္ဓာကြီးက၅ပါးအကျဉ်းချုံလိုက်တော့ယုံနဲ့နာယုတ်ကြည့်တော့လည်းဖြစ်ပြီးတော့ပြက်နေတယ်နာတရားကြည့်တော့လည်းဖြစ်ပြီးရင်ပြက်နေတယ်အဲ့ဒါတွေကိုဉာဏ်နဲ့စဉ်းကြည့်လိုက်တော့ဩမြင်တာလည်းဖြစ်ပြီးရင်ပြက်တယ်ကြားတာလေးလည်းဖြစ်ပြီးရင်ပြက်တယ်နာနာလေးလည်းဖြစ်ပြီးရင်ပြက်တယ်စားရတာလည်းဖြစ်ပြီးရင်ပြက်တယ်တွေးထီတာလည်းဖြစ်ပြီးရင်ပြက်တယ်အဲ့ဒါကိုဒုံမုခဘယင်ကြီးမသိဘူးလားသိလားသိပြီးတော့ယောဂီသူတော်စင်များခန္ဓာကိုညံဆိုင်လိုက်တယ်အနိစ္စဝတ္တသင်္ခါရဥပ္ပဒံဝယဓမိနောဥပ္ပစေတဝါနိရောဇံတေတံဥပသမောဒုက္ခောသင်္ခါရယုံနဲ့ဓမ္မသင်္ခါရတရားတွေဟာအနိစ္စမြဲရမရှိကြလေကုန်ဥပ္ပါဒဖြစ်တာမှန်သမျှဝယပြည့်လဲပြည့်၍နေကြပါပေကုန်၏ဥပ္ပစိတ်တဝါဖြစ်ပေါ်ပြီး၍နိရောဇန္တိချုပ်လဲချုပ်၍နေကြပါပေကုန်၏ပရိဒတ်၏ဖြစ်တာမှန်သမျှပြည့်မယ်ဘလောက်ကြီးဖြစ်တဲ့လောက်ပြည့်မယ်ဟုတ်ရလားတခါလေဘုံဘုံပြောတယ်အရှင်ဘုရားတဲ့ဒီဒွိတော်တို့အလုတ်တွေတအားကောင်းတာပဲတဲ့လုတ်တဲ့လောက်ကိုဖြစ်တယ်တဲ့ဘုံဘုံကပြန်ပြောတယ်ဖြစ်တဲ့လောက်ကိုဒုက္ခရောက်အောင်မယ်လို့ဟုတ်ရလားလုတ်တဲ့လောက်ဖြစ်ရင်ဖြစ်တဲ့လောက်ဒုက္ခအဲ့ကြမှာတချို့ကပြောတယ်အရှင်ဘုရားတဲ့တပည့်တော်သားတော်တဲ့ကြည်ကြည်တဲ့ချမ်းသာတာပဲတဲ့ဘုံဘုံကပြန်ပြောတယ်ကြည်ကြည်တဲ့ဒုက္ခရောက်နေတာပရိသတ်ကြည်ကြည်တဲ့ချမ်းသာတာဒီကြည်ကြည်တဲ့ဒုက္ခရောက်နေတာသဘောပေါက်ရဲ့လားတရားသဘောကကြတော့ကြည်ကြည်တဲ့ချမ်းသာတာမဟုတ်ဘူးကြည်ကြည်တဲ့ဒုက္ခရောက်နေတာကဲမေတော်ကြီးတို့ကြွားခြင်းသေးလားကြွားခြင်းဝါခြင်းနဲ့စိတ်တွေရှိသေးလားတကယ်တော့ကြတော့တခြားလားဒုက္ခသစ္စာကြီးလားဘာဖြစ်လို့ဆိုဖြစ်ပြီးရင်ပြက်နေလို့အာလုံးပေါ်တာမှန်သမျှပေါ်ပြီးရင်ပြောင်းမယ်ဖြစ်ပြီးရင်ပြက်မယ်သဘောပေါက်ရလားဒါကြောင့်မလို့ဆိုလိုက်ပါမြင်နေရင်မြင်မှန်သည်သေးသေးချာချာမြင်အောင်ကြည်ဖြစ်နေတာလဲတွေ့ရ၏ပြက်နေတာလဲတွေ့ရ၏မမြဲတဲ့တတ္တိကြာနေရင်ကြာမှန်သည်နာနေရင်နမန်သည်စားနေရင်စာမန်သည်ထိနေရင်ထိမှန်သည်တွေးနေရင်တွေးမှန်သည်သေးသေးချာချာမြင်အောင်ကြည်ဖြစ်နေတာလဲတွေ့ရ၏ပြည့်နေတာလဲတွေ့ရ၏မမြဲတဲ့တတ္တိရနေရင်ရမှန်သည်သွားနေရင်သွားမှန်သည်ထိုင်နေရင်ထိုင်မှန်သည်လျောင်းနေရင်လျောင်းမှန်သည်သေးသေးချာချာမြင်အောင်ကြည်ဖြစ်နေတာလဲတွေ့ရ၏ပြည့်နေတာလဲတွေ့ရ၏မမြဲတဲ့တတ္တိဩသွားတာလာတာရက်တာထိုင်တာစားတာတောက်တာနေတာတွေအလုံးဒီမြဲသလားမမြဲဘူးလားဟောဒါဆိုရင်စက်ကြည့်လိုက်ဝင်လေကိုဝင်မှန်သည်ထွက်လေကိုထွက်မှန်သည်သေးသေးချာချာမြင်အောင်ကြည်ဖြစ်နေတာလဲတွေ့ရ၏ပြည့်နေတာလဲတွေ့ရ၏ဝါယောတတ္တိ
ဝင်လေလေးနဲ့ထွက်လေလေးရလဲယောက်ျားမိန်းမပုဂ္ဂိုလ်တ attva မဟုတ်ဘူးဖြစ်ပြီးတော့ပြက်တဲ့ဝါရောဓာတ်တတိလေးပါလားလို့ဒုံမုခဘယင်ကြီးညံဆိုင်ပြီးတော့ကြည်တယ်မိဖုရားတယောက်ရှိရင်တယောက်ဒုက္ခ10ယောက်ရှိရင်10ယောက်ဒုက္ခအာနာရှိရင်အာနာဒုက္ခယာတုရှိရင်ယာတုဒုက္ခကြည်တဲ့ချမ်းသာရင်ကြည်တဲ့ဒုက္ခကြီးပါလားလို့ဒုံမုခဘယင်ကြီးမသိရဘူးလားသိရလားသိလဲပြီးတော့ခန္ဓာကိုယ်ကြီးရဲ့အရှိဖြစ်ပျက်ကိုဉာဏ်အသိမဲ့နဲ့ကတ်လိုက်တာဖြစ်ပျက်တွေမုံဖြစ်ပျက်တွေမြင်ဖြစ်ပျက်တွေမုံဖြစ်ပျက်တွေလဲဆုံးလဲဆုံးကောပစ္စေကဗုဒ္ဓဖြစ်သွားတယ်။ဘာဖြစ်သွားတော့ပစ္စေကဗုဒ္ဓဖြစ်သွားပြီးတော့အဲ့ဒီကနေပြီးတော့ပဲနန္ဒမူလှိုင်ကူကိုကြွသွားပါတယ်။ဘယ်ကြွသွားတာတော့ဘယ်ကြွသွားတာတော့ရှင်ဘုရားရဲ့ဘာဖြစ်လို့ဒီလောက်ထက်ကမေးနေအောင်မေးကျင်လို့မေးတာမဟုတ်ဘူးဘုန်းကြီးကိုလာလျှောက်တယ်ဖုံနဲ့အဲ့ဒီပစ္စေကဗုဒ္ဓလက်ထက်တုန်းကနန္ဒာလိုင်ရရှိလို့လားကျုပ်နန္ဒာလိုင်ရှိတယ်လို့ဟောပါဘူးလို့အဲ့မှာဘုံမဲ့ဟောတာလေးတဲ့နန္ဒာလိုင်ကူကြွသွားတယ်ဆိုနန္ဒမူလိုင်ကူပါမမရဲ့လို့နန္ဒမူလိုင်ကူပါဆိုနန္ဒာလိုင်ကူကြွသွားတယ်ကဲပရိသတ်ဒုံမုခဘယင်ကြီးဘာဖြစ်သွားပြီပစ္စေကဗုဒ္ဓဖြစ်သွားပြီဘာအိမ်ကြီးစောက်လိုက်တာနိဗ္ဗာန်အကြီးဆောင်လိုက်တာမေရိုဤတို့လည်းပဲတဏှာဥပါဒံကံနေနဲ့စောက်တဲ့အချစ်စံအိမ်လို့ခေါ်တဲ့သေမဲ့အိမ်မရဏအိမ်တနည်းအားဖြင့်ဆရာတော်ကြီးပြောရင်တော့မသားအိမ်ကြီးပဲစောက်မနေနဲ့တော့ဘာအိမ်ကြီးပဲစောက်မနေနဲ့မြစ်တာတွေချစ်တာတွေဆွဲလန်းတာတွေအဲ့ဒီသူတို့ပြောတဲ့တယောက်ပေါ်တယောက်သစ္စာရှိရမှာတွေဆိုတာတွေကတော့မသားအိမ်စောက်ရရောက်တယ်ဘာအိမ်စောက်ရရောက်တယ်အခုဘုံဟောတဲ့ခန္တီတို့သီလတို့သစ္စာတို့ဆိုတာကတော့ဘာအိမ်စောက်တာကဲဘုံမယ်တို့ကြီးနိဗ္ဗာန်အိမ်စောက်နိုင်ပါစေနော်ကဲဘုံအဲ့ဒီနိဗ္ဗာန်အိမ်ဆိုတဲ့လင်္ကာလေးဆိုပြီးရင်ဘုံတရားသိမ့်မယ်ခန္တီဆိုတဲ့မြေပေါ်မှာသီလတိုင်းထူပါသစ္စာဆိုတဲ့တန်နဲ့ဆွဲသမာဓိခေါင်မိုးပဲတရားရင်ွယ်ခင်းမှာပညာလုံးအောင်ကဘာဝနာခေါ်တဲ့မျက်နှာကျက်မေတ္တာတကားရွယ်ပါရမီလေးကခိုင်အောင်သာပြင်ကြတို့သူငါလေရကခိုင်မာတက်လို့ရအိမ်ကြီးနိဗ္ဗာန်သာ